အားလုံးပဲမင်္ဂလာပါကျွန်တော်ဒီအတန်ထွတ်ဆောင်ပါလေးမှာပြောပြချင်တဲ့အကြောင်းအရာလေးကတော့လူဖြစ်ရကျိုးနှက်စေဖို့ဆိုပြီးတော့ကျွန်တော်ကောင်းစဉ်လေးပေးထားတယ်ပေါ့နော်လူဖြစ်ရကျိုးနှက်တယ်ဆိုတော့အပိုင်းမှာကျွန်တော်တယောက်နဲ့တယောက်ရဲ့အထိပ္ပယ်ဖွင့်ဆိုချက်တွေတော့မတူနိုင်ဘူးပေါ့နော်ဘလို့ဟာမျိုးကမှလူဖြစ်ရကျိုးနှက်တယ်လို့ခေါ်မှလဲပေါ့နော်ဥပမာအဖြစ်ဆိုရင်ဘဝမှာပတ်စံတွေအများကြီးရှိပြီးတော့မှနော်တုံဖြုံသုံးဆွဲပေါ့နော်ပျော်ပါပြီးတော့မှနေရတဲ့ဘဝမျိုးရဖို့လိုတယ်လူဖြစ်ရတော့ခဏပေါ့နော်ဒီလိုမျိုးစီစဉ်ချမ်းသာတွေခံစားသွားမယ်လို့တွေးတဲ့သူလည်းရှိမယ်ပေါ့ဒါမှသာလူဖြစ်ရကျွနဲ့တယ်လို့အထိပ္ပယ်ဖွင့်တဲ့သူလည်းရှိမယ်ပေါ့နော်အဲ့တော့ဒီတွန်လင်းကာလမှာကျွန်တော်တို့ခေတ်စားတဲ့စကားလုံးတစ်လုံးရှိပါတယ်လက်ပြလုံချပါစေဆိုပြီးတော့ဟိုပြောကြတာပေါ့နော်အဲ့ဒီနေရာမှာဆိုရင်ကျွန်တော်တို့ကဓမ္မဘက်ကယက်တည်တဲ့သူတွေသူတို့ပြင်စစ်ကောင်စီကိုဆင့်ကျင်နေပြည်သူလူထုဘက်ကလည်းယက်တီတဲ့သူတွေကတော့လက်ပြလုံကြမယ်ပေါ့နော်ဟိုဘက်ကလူတွေကတော့လက်ပြလုံကြမှာမဟုတ်ဘူးပေါ့တော့လက်ပြလုံကြပါစေပေါ့ကျွန်တော်ဒီလိုမျိုးတွေပြောကြတကယ်တော့လက်ပြလုံနေဆိုတဲ့ဟာကဘယ်ပေါ်မှာအခြေခံပြီးတော့ဖြစ်လာတာလဲဆိုရင်ကျွန်တော်အခုပြောတဲ့တန်ဖိုးထားမှုပေါ့နော်အင်္ဂလိပ်လိုဆိုရင်တော့ value ပေါ့ကိုဘွားနဲ့ပတ်သက်လို့ကိုကဘာကိုတန်ဖိုးထားသလဲဆိုတဲ့ပုံမှာမူတည်ပြီးတော့ဒီလက်ပြလုံခြင်းဆိုတာဖြစ်လာတာပေါ့နော်အဲ့တော့ကျွန်တော်နေ့တူအောင်မှလည်းစဉ်းစားကြည့်လို့ရှိရင်ကျွန်တော်တို့ရွေးချယ်တဲ့ရွေးချယ်မှုတွေလုံနေကြတယ်ပေါ့နော်မနမိုးလဲလာရင်ကျွန်တော်တို့အလန်းမြည်လာတယ်ဆိုပါတော့နော်နှိုးဆက်မြည်လာတယ်ဆိုရင်အဲ့ရနေထမှာလားမထဘူးလားပေါ့တခုခုအစားစားမယ်ဆိုလို့ရှိရင်ရောကျွန်တော်တို့ဘာစားဆောင်စားမှလဲပေါ့ဒီလိုမျိုးရွေးချယ်မှုတွေလုပ်ကြတဲ့နေရာမှာဘယ်ပေါ်မှာခြေခံပြီးလုပ်လဲဆိုရင်တန်ဖိုးထမှုပေါ်မှာခြေခံပြီးတော့လုပ်တယ်အဲ့တော့မနက်ကိုနှိုးဆက်မြည်လာတယ်ဆိုရင်အလုပ်ကိုစောစောစီစီနဲ့ smart ချာရောက်သွားနိုင်ဖို့ကိုပို့ပြီးတော့ဦးစားပေးတဲ့လူကအဲ့ရကနေငောက်ကနေထမယ်ပေါ့နော်အဲကိုဆက်ပြီးတော့မှအဲ့ရထဲမှာခဏနှက်နေဖို့ကိုဦးစားပေးတဲ့လူကခဏဆက်ပြီးတော့နေမယ်ပေါ့အစားစားတဲ့အခါမှာလည်းကျန်းမာရေးဦးစားပေးတဲ့လူကကျန်းမာဖို့အတွက်စားမယ်အစားအဟာရဒီဒီဟိုပေါ့နော်ကျွန်တော်တို့ဟိုကျန်းမာဒီဒီခန္ဓာကိုယ်လှပဖို့အတွက်ကိုဦးစားပေးတဲ့လူကသူ့ရဲ့ခန္ဓာကိုယ်အစီတွေအစီမတက်တဲ့အစားအစာတွေသူစားမယ်ပေါ့နော်တကယ်လို့များအစားဒီအရသာဦးစားပေးတဲ့လူကသူကြိုက်နေတတ်တဲ့ဟာတွေစားမယ်ဆိုပြီးတော့ဒီတန်ဖိုးထားမှုပုံမူတည်ပြီးတော့ကျွန်တော်တို့ရွေးချယ်မှုတွေလုပ်တယ်အဲ့တော့ကိုယ့်ရဲ့တန်ဖိုးထားမှုနဲ့ကိုယ့်ရဲ့ရွေးချယ်မှုနဲ့ကြိုက်တဲ့အခါမှာဒီလူဟာပျော်ရွှင်မှုကိုရတယ်ပေါ့အဲ့တော့ခုလက်ပြလုံနေဆိုတဲ့နေရာမှာလည်းဒီလိုပဲပြီးသူလူထုဘက်ကနေရက်တီတိုင်းမရက်တီတိုင်းစိတ်မဝင်စားကိုယ့်တကူစားကိုယ့်ရဲ့မိသားစုလည်းအဆင်ပြေဖို့ပဲဦးစားပေးတဲ့လူကတော်လာရင်မှပါမှာလည်းမဟုတ်ဘူးနောက်ပြီးတော့သူတို့အကျိုးမြတ်ရဖို့အတွက်စက်ကောင်စီဘက်ကတော့ထောက်ခံခြင်းထောက်ခံအောင်ပဲပေါ့နော်အဲ့တော့သူတို့သွားမေးကြည့်လိပ်ပြလုံလာအောင်ပဲသူတို့တော့အေးအေးစစ်စစ်ပဲပေါ့နော်အဲ့တော့ကြားနေနေတဲ့လူကလည်းအေးအေးစစ်စစ်ပဲအဲ့တော့အမှန်တရားဘက်ကယက်တီမှအစဉ်ပြေမယ်ပြည်သူလူထုဘက်ကငါတို့အစဉ်ပြေမယ်ဒီဟိုယက်တီခြင်းနဲ့ဒီတော်လာရေးဘက်မှာမတရားတဲ့ဘက်ကနေငါတို့ဟိုမယက်တီဘူးဆိုတော့ရွေးချယ်မှုမျိုးလှုပ်ထားတဲ့သူတွေကသာဒီတော်လာရေးမှာမပါဝင်ရလို့ရှိရင်ပေါ့နော်သူတို့မှလိပ်ပြမလုံဘူးဆိုတော့ခံစားချက်တွေဖြစ်တာဖြစ်တယ်ဆိုလိုတာကတော့အဓိကသိစေချင်တာကျွန်တော်ဘာဘာတံပိုးထားသလဲဆိုတဲ့ပုံမူတည်ပြီးရွေးချယ်မှုတွေလုပ်ကြတယ်ပေါ့နော်အဲ့တော့ဒီအခုကျွန်တော်ပြောမယ့်လူဖြစ်ရကျိုးနှက်စေဖို့ဆိုတဲ့အပိုင်းမှာလဲကိုကဘယ်ဟာကိုတံပိုးထားသလဲဆိုတဲ့ပုံမူတည်ပြီးတယောက်နဲ့တယောက်ကတော့ကွာခြားမှုရှိနိုင်တယ်သို့တော့ဒီအသံ file လေးမှာကျွန်တော်ပြောချင်တာကတော့တကယ်ကိုမှပတ်ဝန်းကျင်အတွက်တံပိုးရှိတဲ့လူတယောက်ဖြစ်ချင်တယ်ကိုရှင်တန်ရက်တည်သွားတဲ့ကာလမှာသမိုင်းမှတ်တမ်းကောင်တစ်ခုချန်ခဲ့ခြင်းနဲ့ဆိုလို့ရှိရင်တော့ဘာတွေလိုအပ်မလဲဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်အဓိကအဖြစ်တော့ကျွန်တော်၅ချက်ကျွန်တော်စဉ်းစားထားတာရှိတယ်ပေါ့နော်ဒီ၅ချက်နဲ့ပြည့်စုံမှုရလိုအပ်တယ်ပေါ့အဲ့တော့ဒီ၅ချက်ဒီကျွန်တော်တို့အိမ်တိဆောက်လို့ရှိရင် foundation တိဆောက်ရတယ်လို့ပဲပေါ့နော်ဆိုတော့အဲ့တော့အဆင့်ဆင့်သွားရတယ်လို့လည်းကျွန်တော်ထင်တယ်အဲ့တော့၅ချက်ကိုရိုးတင်းလေးရိုးရှင်းရှင်းလေးခွဲချမ်းစိုက်ပြလိုက်လို့ရှိရင်လေနှစ်ခုပဲရှိရပေါ့နော်ကျွန်တော်တို့စောင်းစရာနဲ့ရှောင်းစရာပေါ့နော်ဒါဘယ်မှမဆိုလက်ဒီလိုပါပဲကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေနားထောင်ကြတဲ့ခံယူကြတဲ့ဗုဒ္ဓအစုံမှဆိုလို့ရှိရင်လေဒါပဲပေါ့ဘယ်ဘာသာမဆိုကျွန်တော်ဆုံးမတာတွေဆိုလက်ဒီဟာပဲလို့ထင်တာပဲကျွန်တော်တို့စေပညာမှာဆရာဝန်တွေလူနာတွေကိုပြောတယ်ကျွန်မအောင်ဘယ်လိုနေပါဆိုတဲ့ဟာကလည်းသိချပြင်ပြီးတော့စဉ်းစားကြည့်လို့ရှိရင်ရှောင်းရမယ့်ဟာတွေနဲ့ဆောင်းရမယ့်ဟာတွေပဲရှိတယ်ပေါ့နော်အဲ့တော့၅ချက်မှာကျွန်တော်ရှောင်းရမယ့်ဟာတွေကတော့နှစ်ခုရှိမယ်လို့ထင်တယ်ပေါ့နော်ဆောင်ရမယ့်ဟာတော့သုံးခုရှိမယ်လို့ကျွန်တော်ထင်တယ်ပေါ့အဲ့တော့စရအောင်ပေါ့နော်ဘယ်ကနေစကြမလဲဆိုရင်ကျွန်တော်လူကောင်းတစ်ယောက်ဖြစ်ဖို့အတွက်တန်ဖိုးရှိတဲ့လူတစ်ယောက်ဖြစ်ဖို့အတွက်လူဖြစ်ရကျိုးနှက်စေဖို့အတွက်တကယ့်အခြေခံအကြဆုံးအုတ်မြစ်ပေါ့နော်ကျွန်တော်အိမ်တိမ်ဆောက်မယ်အဆောက်အဦဆောက်မယ်ဆိုလို့ရှိရင် foundation လို့ခေါ်တဲ့အခြေခံအုတ်မြစ်အရေးကြီးတယ်ဆိုရင်အဲ့တော့လူတစ်ယောက်ဒီတန်ဖိုးရှိတဲ့လူတယောက်ဖြစ်ဖို့ဆိုလို့ရှိရင်အတိတ်ကအကြဆုံးအခြေခံအကြဆုံးအခြေခံအုတ်မြစ်ကပါလဲဆိုတော့ကိုကျင်းစာတရားဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာဝင်အများစုလည်းရှိကြမယ်ဆိုတော့ကျွန်တော်ဗုဒ္ဓဘာသာနဲ့နည်းနည်းလေးကျွန်တော်ချိတ်ဆက်ပြီးပြောလို့ရှိရင်ကျွန်တော်တို့ဗုဒ္ဓဘာသာမှာ၅ပါးသီလဆိုတာရှိတယ်ဒါကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေလည်းသိကြသလိုတခြားသောဘာသာဝင်တွေဆိုလည်းဒါသိကြတယ်ပေါ့နော်ဗုဒ္ဓဘာသာရဲ့၅ပါးသီလကို
အဲ့တော့ဘာတွေလဲဆိုတော့သူတို့ဘာသာကိုမတတ်ရဘူးပစ္စည်းမခိုးရဘူးအာသူတို့ဘာသာမရမပြမရဘူးလိန်မပြောရဘူးအရက်သေးစာမတောက်စားရဘူးဒါကျွန်တော်ငငယ်ကလေးရငငယ်ကလေးကလေးကလည်းကျွန်တော်ဖျားရှိခုံစိုးကြရပဲလေနော်ဘာနာတိပါဒဝိရမနိတ္တကပရတမာတိယာမိစသဖြင့်ပေါ့နော်စိုးကြစိုးကြတော့ဒါဆိုကျွန်တော်က၅ပါးသီလလို့ပြောလိုက်ရင်ကုသိုလ်ရတဲ့အလုပ်ပေါ့နော်ဒီလိုမျိုး၅ပါးသီလစောင့်ထိန်ခြင်းအဖြစ်နောက်ဘဝမှာဘာဖြစ်မယ်ညာဖြစ်မယ်ပေါ့နော်ဆိုတော့နှစ်ပြည့်ရောက်မယ်ဘာညာဒီလိုမှတ်လုံးနေတဲ့ကျွန်တော်ငယ်ငယ်ဆိုလဲဒါ၅ပါးသီလကိုစောင့်ထိန်ကြတယ်ပေါ့နော်စောင့်ရှောင်ခြင်းကြတယ်တကယ်တမ်း၅ပါးသီလရဲ့အနှစ်သာရကဘာလဲလို့မေးရင်ကိုယ်ကြောင့်သူတစ်ပါးဒုက္ခမရောက်အောင်နေထိုင်ခြင်းပေါ့နော်အဲ့တော့အတ္တမတတ်တဲ့အတွက်ကိုယ်ကြောင့်ဘယ်သူမှဒုက္ခမရောက်ဘူးပစ္စည်းမခိုးတဲ့အတွက်ကိုယ်ကြောင့်ဘယ်သူမှဒုက္ခမရောက်ဘူးသူတစ်ပါးသားမရမပြစ်မာတဲ့အတွက်ကိုယ်ကြောင့်ဘယ်သူမှဒါစိတ်မစင်ရရအောင်ပေါ့နော်ဆိုတော့အဲ့တော့ဒါကြောင့်မလို့၅ပါးသီလကိုဘယ်လိုမျိုးမျက်စွာဖေးရဟောလဲဆိုတော့မဟာဒါနလို့လည်းဟောတယ်ပေါ့နော်မဟာဒါနဆိုတော့သူတစ်ပါးကိုဒါအကူအလှူပေးတာအကူအညီပေးတာပေါ့နော်အဲ့ဒီမှာမဟာဆိုတာကြီးမြတ်သောအလှူလို့ပြောလို့ရတယ်အဲ့တော့ဘာလဲဆိုတော့ကိုယ်ကြောင့်သူတစ်ပါးဒုက္ခမရအောင်နေထိုင်တဲ့ကိစ္စလို့ကျွန်တော်နားလည်လို့ရတယ်ပေါ့နော်သီလအဲ့တော့အဲ့လိုနားလည်လို့လိုက်တဲ့အတွက်သီလရဲ့အခြေခံအုတ်မြစ်ဟာဘာဖြစ်သွားလဲလို့ဆိုရင်ကိုချင်းစာတရားဖြစ်သွားတယ်ဒါကြောင့်ကိုယ်ကြောင့်သူတို့ဘာမထိခိုက်အောင်နေထိုင်တာပေါ့နော်။ဒါကြောင့်ကျွန်တော်တို့က၅ပါးသီလဆိုအရင်ကတော့ဟာကုသိုလ်ရဖို့ဆိုတဲ့ဟာပဲစဉ်းစားတဲ့အခါကျတော့၅ပါးသီလထဲမှာအကျုံးမဝင်သလိုဖြစ်နေတဲ့အချက်တွေနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဟိုအဆင်ပြေသလိုကိုယ်လှုပ်ခြင်းသလိုလှုပ်ချလိုက်တဲ့အခါကျတော့တစ်ဖက်သားမှာထိခိုက်သွားတာတည်းအများကြီးပဲပေါ့နော်။ဥပမာအဖြစ် loud speaker ဖွင့်နေပြီဆိုတော့ loud speaker ဖွင့်တာတည်း၅ပါးသီလထဲမှာပါလာလို့ဆိုရင်၅ပါးသီလထဲမှာမပါဘူး။ပါဏတိပါတာလည်းမဟုတ်ဘူး။အဋ္ဌိဏဒါနာလည်းမဟုတ်ဘူး။နော်ကာမေတုလည်းမဟုတ်ဘူးအရက်သေးစားတောက်စားတာလည်းမဟုတ်ဘူးလင်ပြောနေရတယ်ပေါ့ဒါပေမဲ့ loud speaker တော့အကျယ်ကြီးဖွင့်ထားတယ်ပေါ့နော်အဲ့တော့ဖွင့်ထားရင်ဘာဖြစ်လဲဆိုတော့ကို့အိမ်သားမှသာအဲ့လိုမျိုးအတန်အကျယ်ကြီးတစ်ခုလာဖွင့်ထားမယ်ဆိုလို့ရှိရင်ကိုဆိုရင်ကြိုက်မလားဆိုပြီးတော့စဉ်းစားကြည့်လိုက်ရင်ဒါတည်းမလုပ်တယ်မလုပ်တတ်တဲ့ကိစ္စရတစ်ခုဖြစ်သွားတယ်ကို့မိသားစုဝင်တွေထဲမှာနေထိုင်မကောင်းဖြစ်နေတဲ့သူရှိတယ်ရှိလို့ရှိရင်အိမ်ရှိမှ loud speaker ကြီးနဲ့အတန်အကျယ်ကြီးနဲ့ဖွင့်ထားမယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ကိုဆိုလည်းကြိုက်မှာမဟုတ်နော်မကြိုက်တဲ့အတွက်အဲ့တော့ငါလည်းသူများအောင်မလုပ်ဘူးဆိုတဲ့ကိစ္စနဲ့ဒီကိုချင်းစာတရားဆိုတဲ့အခြေခံလေးနဲ့စဉ်းစားလိုက်လို့ရှိရင်ဒါတင်မလုပ်တဲ့လုပ်တဲ့ဒါကိုကိုပြပြတိသွားတယ်ပေါ့နော်အဲ့တော့ငါးပါးတိလာကိုကျွန်တော်တစ်ချက်ချင်းစီနည်းနည်းလေးချဲ့ပြီးတော့ပြောကြရအောင်ပေါ့နော်ဥပမာဖြင့်ကျွန်တော်ဒီနေ့ခင်မှာပြောကြတယ်ဒလန်လုပ်တယ်ဆိုတဲ့ကိစ္စပေါ့နော်ဒီနေရာမှာဒီလူကတော့ဖြင့်ဒေါ်လာရင်းမှာပါဝင်တယ်ဆိုပြီးတော့မှတိုင်လိုက်တယ်ပေါ့နော်တိုင်လိုက်တယ်ပြောလိုက်တဲ့အခါမှာလာဖမ်းကြတယ်ဒါမှမဟုတ်လည်းအိမ်ယုံချိတ်ပိတ်သွားကြတယ်ဒါကြီးကျွန်တော်တို့ Facebook မှာသတင်းတွေကြားနေကြတယ်ပေါ့နော်ကြားတဲ့အခါကျတော့အဲ့ဒါကိုစဉ်းစားကြည့်ရအောင်ပေါ့အဲ့တော့ငါးပါးတည်တာနဲ့စဉ်းစားကြည့်လို့ရှိရင်လိန်နာလားဆိုတော့လည်းမဟုတ်ဘူးပေါ့နော်အဲ့တော့တကယ်လဲဟိုဒီတော်လိုင်းမှာပါဝင်နေ ਉਹ နော်နောက်ပြီးတော့သူတစ်ပါးသက်သက်တာလားဆိုတော့လည်းမဟုတ်ဘူးဟိုခိုးတာလားဆိုတော့လည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီလိုမျိုးကိုယ့်ရဲ့ဒီတိုင်တန်းလိုက်မှုကြောင့်ဒလန်လောက်လိုက်မှုကြောင့်ဒီမိသားစုဒုက္ခရောက်သွားတယ်။အိုနေစရာအိမ်မရှိတော့ဘူး။တော့ဒုက္ခရောက်သွားတယ်။ဒီလူဆိုလည်းအဖန့်ခံရတယ်။အထဲထဲမှာဆိုညှဉ်းပန်းနှိပ်စက်ခံရမယ်ပေါ့နော်။ဆိုတော့ကိုသားဆိုရင်အဲ့တို့လုံရင်ကြိုက်မလားဆိုတော့ခါလေးနဲ့စဉ်းစားလိုက်လို့ရှိရင်ဒါဒီအကုသို့ဖြစ်တယ်ဆိုတာဒါကွက်ကွက်ပြပြသိသွားပြီပေါ့နော်။ဆိုတော့ဒါကြောင့်ဒီကိုချင်းစာတရားဆိုတဲ့အခြေခံလေးကနေကျွန်တော်တို့၅ပါးတိလာဆိုတာလေးကိုစဉ်းစားကြည့်စီခြင်းနဲ့ပေါ့နော်။အဲ့တော့ပါဏတိပါတာနောက်ပြီးတော့ကထားပါတော့ပါဏတိပါတာဖြင့်ခိုးတယ်ဆိုရင်ဒါဇလန့်ရှင်းတယ်နော်မခိုးဘူးဒါဒီလိုပဲအဲ့တော့အာဒိနတာနာပေါ့နော်ဒါပေမဲ့ဥပမာလေးတစ်ခုကျွန်တော်တက္ကစီမောင်းနဲ့ကားဆရာတယောက်ရှိတယ်ပေါ့နော်အဲ့တော့ကားဆရာတယောက်ကသူကားမောင်းနေတဲ့တည့်ရကျတော့ခီးတယ်တယောက်တက်တယ်သူကားပေါ်တက်တယ်တက်ပြီးတော့ပြန်ဆင်းသွားတဲ့အချိန်မှာပစ္စည်းထုတ်ချက်ခဲ့တယ်ဖွင့်ကြည့်လိုက်တော့ပတ်စံနေပေါ့နော်အဲ့မှာထားပါတော့လိပ်စာကတ်လဲပါခြင်းလဲပါမယ်ပေါ့နော်ဆိုတော့တကယ်လို့ဖုန်းကြံခဲ့လို့ဟိုဘက်ကလူကဖုန်းပြန်ခေါ်တဲ့အချိန်မှာသူကဒီဖုန်းကိုရယူလို့တဲ့အတွက်သူဖုန်းပိတ်ပလိုက်ပြီးတော့သွားရောင်းလိုက်တယ်ဆိုတာဒါသူ့ရဲ့အားထုတ်မှုပါတယ်နော်သူဒီဖုန်းကိုပိတ်ပလိုက်ပြီးတော့မှသွားရောင်းတာနော်ဆိုတော့ဟိုလူကဆက်တဲ့အချိန်မှာသူကင်လိုက်ရရတယ်အဲ့တော့ဒီပစ္စည်းရဖို့အတွက်သူကအားထုတ်မှုပါတယ်ခုနပစ္စည်းတို့ပတ်စံတို့ကြံခဲ့တာကြတော့သူ့ရဲ့အားထုတ်မှုမပါဘူးမပါဘူးဆိုတော့ဟိုလူကသူ့သူကြံခဲ့တာကားပေါ်မှာနော်ဒါပေမဲ့လိပ်စာကတ်ကလေးတော့ပါတယ်ပြောချင်တာသူပြန်ဆက်သွယ်ပြီးတော့မှဒီလူကိုအကျိုးကြောင်းလေးပြောပြီးတော့ဘယ်ဟိုတော့သူရဲ့တက္ကစီပေါ်မှာဒီငွေထုတ်ကြံခဲ့လို့ပါလို့ပြန်ပြောလိုက်ရတယ်နော်ခိုးတာတော့မဟုတ်ပြန်ပြောလိုက်ဒါပေမဲ့ပြန်မပြောဘဲနဲ့အာဒါငါခိုးတာမှမဟုတ်တာသူကသူကြံခဲ့တာပဲလေဆိုပြီးတော့ယူထားလိုက်တယ်ဆိုရင်အဲ့တော့အဋ္ဌိဏဒါနလားဆိုပြောရဆိုရတာနည်းနည်းလေးခက်တယ်သို့တော့ကိုကျင်းစာတရားဆိုရရှုထောင့်အောင်စဉ်းစားကြည့်လိုက်ကိုသာကိုပတ်စံတုတ်ကြီးနော်၄၅၀သိန်းပတ်စံတုတ်ကြီးကြံခဲ့တယ်ဆိုလို့တရားရောက်ကမြာကောက်ရတယ်ဆိုပြီးတော့ပြောပေးတယ်နော်လာပြီးတော့အကြောင်းကြားပေးတယ်ဆိုလို့ရှိရင်ကိုဘလောက်ဝင်တာမလဲဆိုတော့ရှုထောင့်လေးရတယ်စဉ်းစားကြည့်လိုက်ရင်ဒါဒီလှုပ်တယ်မလှုပ်တယ်ခွဲခွဲပြပြတည်သွားတယ်ပေါ့နော်ဒါမျိုးကျွန်တော်ကြည့်လို့ရနောက်တစ်ခုလိန်ပြောတယ်ဆိုလည်းထုံနေတကောင်းပဲနော်အဲ့တော့လိန်ပြောတယ်ဆိုရင်ဟာ
ဟိုလိန်သူကူတကိုင်လိန်လीနာမျိုးတော့ဘယ်သူမှလည်းမချိုက်ဘူးနောက်ဒါပေမဲ့နည်းနည်းလေးတိမ်မွေ့တယ်လို့ပြောလို့ရတယ်ဟာတကူကဘာလဲဆိုမာယာပေါ့နော်မာယာကတော့ဘာပြောချင်တာလဲဆိုလို့ရှိရင်မရှိတာကိုအရှိလုပ်တာရှိတာကိုမရှိဘူးပြောတာပေါ့နော်ဒါကိုကျွန်တော်မာယာပေါ့ဥပမာအဖြစ်ဆိုထားပါတော့မချမ်းသာမယ်နဲ့ချမ်းသာခြင်းအောင်ဆောင်တာဟိုကျွန်တော်ဟောပြောပွဲတွေဒါကျွန်တော်ပုံပွဲလေးလေးပြောပြလို့ရှိရင်ကျွန်တော်ရင်တော့ဟောပြောပွဲတွေလုပ်တယ်သင်တန်းတွေလုပ်တယ်ဆိုလို့ရှိရင်ဒီလိုမာယာတွေသုံးကြတာတွေရှိတယ်အမကျွန်တော်တို့တော့မှတစ်ခါလေသုံးဖို့ပါတယ်ဥပမာကိုကဟောပြောပွဲလုပ်တယ်ဆိုလို့ရှိရင်လူတအားမများဘူးပေါ့လူမလာဘူးပေါ့နော်ဆိုတော့ဒါပေမဲ့အဲလူမလာဘူးပြိသက်တွေနေနေတဲ့ခုံတွေလွတ်နေတဲ့ဟာတွေကိုပြမယ်ဒါကြီးကိုဒါလူဒါကြီးတို့ဓာတ်ပုံရိုက်ပြီးတော့ Facebook ပေါ်တင်မယ်ဆိုလို့ရှိရင်မစစ်အစစ်မပြေဘူးလေဘယ်သူမှမတင်ချင်ဘူးလေနော်အဲ့တော့ကျွန်တော်တို့ကဓာတ်ပုံရိုက်တဲ့အခါမှာပြောနေတဲ့လူကိုပဲရိုက်လိုက်တာတို့ဒါမှမဟုတ်ရင်လည်းလူရှေ့နာမှာလူရှိသလောက်လေးနဲ့ပဲဓာတ်ပုံရိုက်လိုက်တာတို့ပြီးသွားတော့ကျွန်တော်စာရင်းနဲ့ရေးတာပေါ့နော်ဟာဒီနေ့ဟောပြောပွဲကတော့ဘယ်လိုအောင်မြင်နေပေါ့နော်လာတဲ့လူတွေကိုဘယ်လိုကျေးဇူးတင်နေပါလဲဆိုတော့ဖတ်ရတဲ့ Facebook post ကိုပဲဖတ်ရတဲ့တကယ်အပြင်အပွဲကိုလာတာမဟုတ်ဘဲနဲ့ Facebook post ကိုပဲဖတ်ရတဲ့လူတွေရဲ့စိတ်ထဲမှာဒီပွဲကတော့အောင်မြင်တယ်ဆိုတဲ့ဟာမျိုးကြီးအတွေးဝင်သွားစေတယ်အဲ့တော့လိန်တာလားဆိုတော့မဟုတ်ဘယ်နေရာမှာမှမလဲဘူးလေနော်ဒီနေ့ပွဲမှာအရင်အများကြီးလာတယ်လို့ပြောတာမှမဟုတ်တာဒါပေမဲ့ဓာတ်ပုံနဲ့လှည့်စားတယ်စာသားလေးနဲ့မသိမသာလှည့်စားတယ်ဒါဆိုရင်လည်းဒါမာယာဖြစ်တယ်ပေါ့အဲ့တော့လိန်တယ်လို့တော့မဟုတ်မာယာအဲ့တော့ကိုယ်ဆိုရင်အဲ့လိုမာယာမျိုးကိုကြိုက်မလားပေါ့နော်ဥပမာသင်တန်းနေမှာဆိုလဲကျွန်တော်ရှိတယ်တခါလေးအခမဲ့ပေးတက်တာနော်အခမဲ့ပေးတက်ပြီးတော့လူခေါ်ထားလိုက်တယ်အဲ့တော့တင်တန်းကိုလာတော့အခမဲ့ဆိုလူတွေပိုလာဖို့များတယ်နော်အစမ်းသဘောလာတက်ကြတဲ့သဘောအဲ့တော့လာတက်ကြတဲ့ခါမှာအဲ့တော့ကျွန်တော်တို့ဓာတ်ပုံတွေရိုက်ထားလိုက်တယ်ရိုက်ထားပြီးတော့ဟာဒီနေ့ဒီတင်တန်းမို့လူပနည်းယောက်လာတယ်900လာတယ်600လာတယ်ပေါ့နော်တကယ်တော့အခမဲ့မို့လို့လာတာကိုယ်တင်တဲ့တာအကောင်းလို့ရမဟုတ်ဘူးအစမ်းသဘောအနေနဲ့လာတက်ကြဒါပေမဲ့ကျွန်တော်တို့အဲ့ဒါကိုယူလိုက်ပြီးတော့ဒါကြောင့်တစ်ခါလေတချို့အခမဲ့တင်တန်းဖွင့်နေဆိုတဲ့နေရာမှာအဲ့ဒီလိုမျိုးနီးလန်းနေနီးစနစ်ရည်ရွယ်ချက်တွေနဲ့မာယာသုံးဖို့အတွက်ဖွင့်လာရင်လည်းအများကြီးရှိတယ်ပေါ့နော်ဒါပုံမှန်လေးလေးပြောပြတာပေါ့အဲ့တော့900 600လောက်လာတယ်ဆိုပြီး Facebook ပေါ်ပြန်တင်ပြန်တင်တော့လူတွေကအဲ့မှာဟာတကယ်အထင်ကြီးသွားတယ်900 600လောက်လာတယ်ဆိုတော့တကယ်ကောင်းလို့နေမှာပေါ့ဆိုတော့ပတ်စံနေပေးပြီးတော့တင်တယ်တက်ပြီးတော့ပြီးတော့တကယ်တကယ်တင်တယ်ကဘာမှမဟုတ်ဘူးဆိုတာလေအများကြီးပဲရှိတယ်ပေါ့နော်အဲ့တော့ဒါဆိုရင်ကိုယ်ဆိုရင်ရောအဲ့လိုမျိုးမာယာသုံးပြီးလှည့်စားကြိုက်မလားမကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့သူများကိုလည်းကိုပြန်ပြီးတော့မလုပ်ဘူးပေါ့နော်ဒါမျိုးတွေနဲ့ကျွန်တော်တို့ကစဉ်းစားကြည့်လို့ရတယ်ပေါ့ဒါကြောင့်ကားဘတီလာဆိုတာကိုလည်းကျွန်တော်ကိုချင်းစာတရားဆိုတဲ့ရှုထောင့်လေးကနေကြည့်လိုက်မယ်ဆိုလို့ရှိရင်လုပ်တယ်မလုပ်တယ်ကိုယ်ကပြပြတည်တော်မယ်ပေါ့နော်အဲ့တော့ပါဏာတိပါတာဆိုတဲ့ကျွန်တော်တို့သူတစ်ပါးသက်သက်ချင်းနဲ့စာရအောင်ပေါ့နော်အဲ့တော့သူတစ်ပါးသက်ချင်းဆိုပုံမှန်အဖြစ်ဆိုရင်ငါတို့သူတို့ဘာသာမသက်ဘူးဒါကြောင့်ကိုကြောင့်ဘာမှဆင်းရဲဒုက္ခမရောက်ဘူးဆိုတော့ချူတောင်လေးရတယ်ကျွန်တော်ကြည့်ကြည့်လို့ရတယ်တိုးတော့နည်းနည်းလေးထည့်စဉ်းစားဖို့လိုတာကကျွန်တော်ပထမတစ်ချက်ကျွန်တော်အသားစားတာနဲ့ပတ်သက်လို့ဆိုရင်နည်းနည်းလေးစဉ်းစားဖို့ရလိုပဲလာတယ်ပေါ့နော်အဲ့တော့ကျွန်တော်ဗုဒ္ဓဘာသာဝင်တွေမှာတော့များသောအားဖြင့်ပြောတာကအသားစားတာကိုပိတ်ပင်မထားသက်သက်လို့စားမယ်လို့မပြောဘူးเนาะမြတ်စွာဘုရားဒါပေမဲ့လည်းတစ်ဖက်ကကျတော့လေသတ္တဝါတွေကိုဆင်းရဲဒုက္ခအကနေလွတ်မြောက်ပါစေလို့ကျွန်တော်တို့ဆုတောင်းနဲ့မေတ္တာပို့တယ်အဲသူတို့ဘာအသက်မသက်ရအောင်လို့တားမြစ်ထားတယ်ဆိုတော့ဒီတစ်ခုကတစ်မျိုးကြီးလို့ဖြစ်တယ်ပေါ့နော်အဲ့တော့တေချာပြန်စဉ်းစားကြည့်တဲ့အခါကျတော့ဖျားခက်ကတော့ဟုတ်ချင်ဟုတ်လိမ့်မယ်သို့တော့ဒီဘက်ခက်ကျတော့ဘာဖြစ်လာလဲဆိုတော့တရိษံတွေဝင်းမြူတဲ့အပိုင်းတွေမှာညံပန်းနှိပ်စက်မှုတွေအများကြီးပဲရှိလာတယ်ပေါ့အရင်နဲ့မတူတော့ဘူးပေါ့နော်ဆိုတဲ့အခါကျတော့နောက်ပြီးတဲ့အခါကျတော့ကျွန်တော်တစ်ဖက်ကလည်းဘာဖြစ်လာလဲဆိုတော့ဒီမြတ်စွာဘုရားကအသားအစားချင်းမစားချင်းဘာမှအထွေအထူးမပြောဘူးဆိုတာအစားအစာပေါ်မှာတွယ်ညိ့တဲ့စိတ်ကိုပဲအဓိကထားပြီးတော့ထိန်းချုပ်ဖို့ပဲပြောတယ်ပေါ့နော်ဆိုတော့အဆင်ပြေသလိုသာစားဥပမာအားဖြင့်ကြက်တစ်ကောင်မွေးထားတယ်ကြက်ကလေးရပြီးတော့အချိန်တန်တော့တည်သွားတယ်တည်သွားလို့ရှိရင်အဲ့ကြက်သားကိုစားနော်အဲ့လိုပုံစံမျိုးလောက်ပဲပြောတာဖြစ်တယ်ဖြစ်တဲ့အခါကျတော့ကျွန်တော်ရဲ့တကူရေအတွေးကတော့မြတ်စွာဘုရားရဲ့အဆုံးအမတွေအကုန်လုံးကိုချိတ်ဆက်တယ်ပေါ့နော်ခုနအကျဉ်းသာထားရမယ်မေတ္တာထားရမယ်အဲကိုယ်ကြောင့်ရည်ရွယ်တဲ့အသားပေါ့နော်ကိုယ်ကြောင့်ရည်ရွယ်ပြီးတော့တက်ဖြတ်တဲ့အသားတွေကိုမစားရအောင်စသဖြင့်အဆုံးအမတွေအကုန်လုံးကိုချိတ်ဆက်နားလည်လိုက်ပြီးတော့ဒီနေ့ခေတ်မွေးမြူရေလုပ်ငန်းတွေကိုလည်းလုပ်နေကြတာနဲ့ကျွန်တော်ချိတ်ဆက်ကြည့်လိုက်လို့ရှင့်အသားမစားတင်ဘူးလို့ကျွန်တော်တော့ခံယူရပေါ့နော်အဲ့တော့ကျွန်တော်တို့ဆက်လက်တောက်တာနဲ့တော့အလားတူတူလေးမယ်ဆက်လက်တောက်တဲ့လူတွေရှိတယ်ဆက်လက်ကိုမဖြတ်နိုင်ဘူးဆက်လက်တောက်ရတာကိုကြိုက်တယ်ဒါပေမဲ့ဆက်လက်တောက်ရတာကိုကြိုက်တယ်ဆိုတိုင်းဆက်လက်တောက်တာဟာကောင်းတယ်မှန်တယ်လို့တော့ကျွန်တော်တို့ပြောလို့မရဘူးပေါ့ဒီနောက်ခုတော့ကွဲပြားဖို့လိုတယ်ပေါ့အဲ့တော့ကျွန်တော်အနေနဲ့တော့အသားစားခြင်းကိုရှောင်တဲ့အသားစားခြင်းဆိုတဲ့နေရာမှာကျွန်တော် veganism လို့သုံးတယ်ပေါ့နော်ဆိုတော့အသားစားတာတခုလည်းမဟုတ် traditional ကိုညှဉ်းပန်းနှိပ်စက်တဲ့ကိစ္စရဲ့မှန်သမျှမှာဝင်မပါဘဲနဲ့ရှောင်ကျင်နေဆိုတော့ဟာမျိုး vegan လို့ခေါ်တယ်အဲ့လိုနေထိုင်မှုမျိုး veganism လို့ခေါ်တယ်ပေါ့နော်အဲ့တော့ဘာတွေပါလဲဆိုတော့ချက်ဥတို့ဘဲဥတို့နွားနို့တို့ပြားရည်ကြီးတို့နော်နောက်ပြီးတော့တရိษံရဲ့တရေကနေရတဲ့ဟာနဲ့လှုပ်ထားတဲ့ဝိယုံတို့ကပတ်တို့နောက်စင်ဆွဲတို့အဲ့လိုဟာတွေကိုပါသုံးဆွဲမှုတွေကိုပါလုံးဝမပါဝင်မလုံဝင်ပြီးတော့အဲ့နေရာထဲမှာဝင်မပတ်သက်ဘူးဆိုတော့နေထိုင်မှုမျိုးပါလောက်ပါလှုပ်ဖို့လိုအပ်မယ်လို့ထင်တယ်ပေါ့နော်ဒါပေမဲ့ကိုယ်တိုင်ကလုံနိုင်သေးတာဆိုမလုံနိုင်သေးဘူးဆိုတော့ဒီလောက်ထိတော့သွားဖို့လိုအပ်တယ်ဒါကချင်းချက်တစ်ခုပေါ့အသားစားခြင်းနဲ့ပတ်သက်ရင်အခုဒီအတန်ဖိုင်လေးကိုနားထောင်နေတဲ့သူတွေထဲမှာလည်း
အမြမျိုးမျိုးသောအမြင်တွေရှိနေမှာပေါ့နော်တော်တော်လေးပါဏာတိပါဒာနဲ့ပတ်သက်လို့ရှိရင်ယောဂတနံအတ္တပတ္တပူဆိုတော့ဇလန်ရှင်းတယ်ဒါပေမဲ့အသားစားခြင်းနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးထည့်စဉ်းစားဖို့လိုအပ်နေမယ်လို့ထင်တယ်ပေါ့နော်ဒါပထမတစ်ချက်ပေါ့နော်ဒုတိယတစ်ချက်ကကျွန်တော်တို့အခုဒေါ်လာရေးကာလပေါ့နော်ဒေါ်လာရေးကာလဆိုတာဘယ်ဘက်ကပဲယက်တီတီဖြစ်ဖြစ်စေအသူတစ်ပါးအသက်သက်ခြင်းတွေကတော့ပတ်သက်နေရပဲနော်အကိုရိုင်းကာယကံမြောက်ရှေ့တန်းမှာတော့တော်လန်နေကြတဲ့သူရှိမယ်ဒီဘက်ကလည်းရှေ့တန်းကသူတို့ဟိုအောက်ခြေစက်သားတွေရှိမယ်နော်ဆိုတော့တိုက်ရိုက်ပါနေတဲ့သူတွေလည်းရှိတယ်။ဒါမှမဟုတ်လေတွေဝိုက်ပြီးတော့မှပါနေတဲ့သူတွေလည်းရှိမယ်။ဒီဘက်ကလည်းလက်နက်ကဒေါ်လာရေးကိုငွေကြေးအဖြစ်ကလက်ကလောက်ချင်းအဖြစ်ကူညီနေတဲ့သူတွေရှိမယ်။ဒါတွေဒီလည်းတွေဝိုက်သွားအဖြစ်ပါနေတာပဲပေါ့နော်။အဲ့တော့နောက်ဆုံးကိုယ်ကုန်ပြောရရင်ကျွန်တော်တို့စကားတစ်ခုရှိတယ်ပေါ့နော်။မတရားမှုမှာလက်ပိုက်ကြည့်နေခြင်းဒီမတရားမှုကိုပို့ပြီးတော့မှတွန်းအားပေးတယ်ပထမပို့ပြီးတော့မှဖြစ်စေတယ်ဆိုတော့စကားရှုထောင်းကနေကြည့်လို့ရှိရင်ဒီလိုကာလမှာကြားနေနေပါတယ်နော်။ဘယ်မှာကမကုန်မပါပါဘူးကြားနေနေပါတယ်ဆိုတော့သူကအစဒီပါဏာတိပါတာကံနဲ့တွေဝိုက်ပြီးတော့မှပတ်သက်နေတယ်လို့ပြောလို့ရတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့စဉ်းစားကြည့်ကျွန်တော်တို့အားလုံးကတက်ညီလက်ညီနဲ့တော်လန်ကြမှာရှိသမဲ့လူတွေအကုန်လုံးကသာတော်လန်ကြမှာဆိုလို့ရှိရင်ဒီတော်လန်ကြီးဒီလောက်ထိကြာချင်မှကြာလိမ့်မယ်ပေါ့နော်။အဲ့တော့ကရင်နီမှာဘုံကျဲတဲ့ကိစ္စတည်ကြားနေနေတဲ့လူတွေနဲ့လည်းအများကြီးပတ်သက်ဆက်ဆက်တာပေါ့။ကျွန်တော်မကွေးတိုင်းတို့စကိုင်းတိုင်းတို့မှာရွာလုံးချုပ်မိရှုခံရတဲ့ကိစ္စတည်အခုကြားနေနေတဲ့သူတွေလည်းပတ်သက်ဆက်ဆက်တာပေါ့။ဘာလို့ဆိုတော့ကိုရီကြားနေနေလိုက်လို့စစ်တပ်ကဆက်ပြီးတော့မှဒါတွေကိုအကြမ်းဖက်ခွင့်ရနေတယ်။ရနေတဲ့အတွက်သူကြောင့်လူပေါင်းများစွာကဆက်ပြီးတော့မှမျက်ရည်ပေါက်ကြီးငယ်ကျနေရသေးတယ်ဆိုတဲ့ရှုထောင့်ကလည်းကြည့်လို့ရှိရင်ပတ်သက်နေပြန်တာပဲပေါ့နော်။ဒါကြောင့်ပါဏာတိပါဒခံနဲ့မပတ်သက်ဖို့ကတော့ဒီလိုကာလမှာခက်တယ်။သို့တော့ကျွန်တော်တို့ပြန်စဉ်းစားဖို့လိုတာကရည်ရွယ်ချက်ကိုပြန်စဉ်းစားကြည့်ဖို့လိုတယ်။အဲ့တော့တစ်ဖက်ကလူတွေကသူတို့အာနာသူတို့စီစဉ်တည်မြဲဖို့အတွက်လူပေါင်းများစွာကိုဒုက္ခပေးနေခြင်းဖြစ်ဒုက္ခပေးနေတာဖြစ်တဲ့အချိန်မှာဒီဘက်ကလူတွေကကျတော့ပို့ပြီးတော့မှတာယာလှပတဲ့လူပေါင်းအဖွဲ့အစည်းတစ်ခုမြမလူမှုအဖွဲ့အစည်းတစ်ခုမြမနိုင်ငံတစ်ခုပေါ်ပေါက်လာဖို့အတွက်လှုပ်ဆောင်နေရတာဖြစ်တယ်ဆိုတော့ကဒီကံကိုကျူးလွန်နေကြတာကျွန်တော်တူညီတော်ညာလည်းပဲရည်ရွယ်ချက်ချင်းကြတော့မတူညီဘူးဆိုတော့အဲသဘောတရားလေးကိုကျွန်တော်မြင်စေချင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒီနေရာမှာဒါကြီးပါဏာတိပါဒကံမလှုပ်ချင်လို့ဆိုပြီးတော့ဒီအရင်တက်ကမပတ်သက်ဘူးလို့နေလိုက်ခြင်းဒီကိုတယောက်ထဲရတော့ရုတ်တရက်ကြည့်လိုက်ရင်ဒီလူသီလလုံနေပေါ့နော်ဆိုတော့ညာလည်းပဲဒီဘက်မှာခုနကပြောတဲ့စစ်တပ်ကနေသူတို့ရေလုတ်ဒီအင်အားစစ်အင်အားကြီးမှုလက်နက်အင်အားတာတာတွေနဲ့အကြမ်းဖက်အနိုင်ကျင့်နေတာတွေတွေဝိုက်ပြီးတော့မထောက်ခံလိုက်သလိုဖြစ်နေရဆိုတာလေမမေ့စေချင်ဘူးကျွန်တော်လက်နက်ကန်တော်လိုင်းလုံနေတယ်ဆိုတာဒီလေတကယ်တော့အသက်သက်ချင်လို့မဟုတ်ဘူးသူများတွေကိုစိတ်ဒုက္ခပေးချင်လို့မဟုတ်ဘဲနဲ့ဒီအကြမ်းဖက်နေတဲ့လူတွေမရှိတော့မှနော်သူတို့ရဲ့အင်အားတွေရုတ်ရော်သွားမှဒီဘက်မှာရှိတဲ့လူပေါင်းများစွာရဲ့ဘဝတွေအဆင်ပြေသားရမှာဖြစ်တယ်ဆိုတော့အတွေးလေးကျွန်တော်ရစေချင်တယ်ပေါ့နော်အဲ့တော့အခုကြည့်လိုက်မယ်ဆိုလို့ရှိရင်လည်းတစ်ဖက်ကလူတွေကဟိုအသာမန်ပြည်သူကအစမရှောင်မင်းနဲ့ရွာလုံးကျော်မီးရှို့တပ်ဖြတ်နေတဲ့အချိန်မှာတစ်ဖက်ကလူတွေကကြတော့စစ်ပွဲမှာတိုက်ရင်းနဲ့ဖမ်းမိတဲ့သူတွေကအစနော်အရှင်ဖမ်းမိတဲ့သူတွေကအစကောင်းကောင်းကြွေးမွေးထားတယ်ဆိုကြတဲ့ကဒီဘက်နှစ်ဖက်ရဲ့ရည်ရွယ်ချက်တွေကိုကျွန်တော်ကိုယ်ကပြပြမြင်မယ်လို့ထင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ပါဏာတိပါဒခံတဲ့အကြောင်းနဲ့ပတ်သက်လို့ရှိရင်ဗုဒ္ဓအထူးသဖြင့်ဗုဒ္ဓဘာသာဝင်တွေတော်တော်များများရိုက်စိတ်ထဲမှာဒီလိုတွေးဟာဖြစ်ကြမှာပဲပေါ့နော်ငါတို့တိုင်းများလုံးမိနေပြီလားဆိုရင်ဟုတ်တယ်အသက်သက်တဲ့ကိစ္စတွေကတော့လုံးမိနေပြီတိုးတော်လဲကိုရီးယားရည်ရွယ်ချက်ဘာလဲဆိုတဲ့ဟာလေးပြန်ပြီးတော့စဉ်းစားကြည့်စစ်ချင်တယ်ပေါ့နော်နောက်ပြီးတော့မြေပြင်ရဲဘော်တွေမှာဆိုလို့ရှိရင်လည်းတစ်ဖက်ကခုနကျွန်တော်ပြောသလိုပေါ့စစ်မိတ်စာတွေဖြစ်တဲ့အတွက်အသက်ရဖြစ်ရတာကိုပျော်နေတယ်တွေးစာနေတဲ့သူတွေဖြစ်တဲ့အချိန်မှာတစ်ဖက်ကလူတွေကကျတော့ဒါတွေလုတ်ပြီးသွားလို့ရှိရင်ငါတို့တော့ဒါတွေလုတ်မိသွားပြီဆိုပြီးတော့မှဟိုစိတ်ထိခိုက်နေတဲ့သူတွေစိတ်ပိုင်းဆိုင်ရာပြဿနာဖြစ်နေတဲ့လူတွေနောက်တစ်ချိန်ဒီတော်လိုင်းပြီးသွားလို့ရှိရင်စိတ်ပိုင်းဆိုင်ရာပြန်ပြီးတော့ကူစားပေးရမယ်သူတွေတပုံကြီးရှိနေတယ်ဆိုကြတဲ့ကဘယ်ဘက်ကပါလဲဆိုတော့ကျွန်တော်ကိုယ်ကပြပြတည်သွားမယ်လို့ထင်တယ်ပေါ့နော်ဒါပါဏာတိပါတာကိုကျွန်တော်နည်းနည်းလေးချိန်ပြီးတော့ပြောတာဖြစ်တယ်နောက်တစ်ခုအရိဏဌာနပစ္စည်းခိုးမှလားမဟုတ်ဘူး9000တန်တဲ့ပစ္စည်းကိုကျွန်တော်တို့6000နဲ့ရောင်းလိုက်နော်ဒါဒီလက်ပါလဲဆိုပစ္စည်းတစ်ခုရောင်းလိုက်တိုင်းရောင်းလိုက်တိုင်းရောင်းလိုက်တိုင်းမှာဒီ customer စီက1000ခိုးနေတာပဲပေါ့နော်တေချာပြန်စင်းတာအဲ့တော့သူမစီကပစ္စည်းဟိုသူတစ်ပါးစီကကာယကံမြောက်သွားခိုးမှမဟုတ်ဘူးကိုယ့်ရဲ့ပစ္စည်းဟိုတမအာဇီဝနဲ့စီးပွားမရှာဘူးဆိုလို့ရှိရင်လည်းဒါဒီပစ္စည်းခိုးတာပဲအဲ့တော့ကိုချင်းစာတရားလေးနဲ့နေထိုင်မယ်ဆိုရင်ဘာဖြစ်သွားလဲတမအာဇီဝနဲ့ငါတို့ပတ်စံရှာမယ်ဆိုတဲ့အတွေ့လေးဝင်သွားတယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့ professional ဒါကခုနပြောတဲ့လူတွေစီးပွားရေးလုပ်တာပေါ့နောက်တစ်ခုကဝန်တန်းနေဝန်တန်းနေဆိုရင်နည်းနည်းစဉ်းစားကြည့်ကျွန်တော်ဆိုရင်ကိုဝန်တန်းလည်းဖြစ်ပူတယ်လုပ်ငန်းရှင်လည်းလုပ်ငန်းရှင်ဆိုကြီးကြီးမားမားတော့မဟုတ်ဘူးပေါ့နော်တော်တော်လည်းကိုပိုင်စီးပွားရေးတွေလည်းကျွန်တော်လုပ်ပူတဲ့အခါမှာဝန်တန်းတွေလည်းကျွန်တော်တွေ့ရတွေ့ရတဲ့အခါကျတော့နှစ်ဖက်လုံးရဲ့ခံစားချက်ရှိတယ်အဲ့တော့ကြုံဘူးတယ်ကြုံဘူးတော့ဟိုငါသာဝန်တန်းတစ်ယောက်လာစား5သိန်းရရင်ရမ10သိန်းရရင်ရဝန်တန်းတစ်ယောက်ကအလုပ်ကိုကောင်းကောင်းမလုပ်ဘူးအလုပ်ချိန်မှာတခြားသော personal ကိစ္စတွေလုပ်နေမယ်အလုပ်ချိန်မှာကျွန်တော် game စော်နေမယ်တခြားကိစ္စတွေကိုလုပ်နေမယ်ပေါ့နော်ဆိုတော့ဆိုလို့ရှိရင်ငါသာအလုပ်ရှင်သာဆိုကြိုက်မလား
တော့မင်းကိုအလုပ်လုပ်တယ်ကျွမ်းကျန်စီစီအလုပ်မလုပ်ဘူးเนาะစေတနာပါပါအလုပ်မလုပ်ဘူးဆိုရင်ငါသာအလုပ်ရှင်ဆိုရင်ကြိုက်မလားမကြိုက်ဘူးအဲ့တော့ကိုချင်းစာတရားလေးထားလိုက်တာထားလိုက်တော့ဘာဖြစ်လဲကိုရဲ့အလုပ်မှာ professional ဆန်ဆန်လုပ်လို့မယ်ကိုယူထားတဲ့ပတ်စံနဲ့ကိုက်ညီတဲ့ကျွမ်းကျင်မှုကိုပေးမယ်ကိုယူထားတဲ့ပတ်စံနဲ့ကိုက်ညီတဲ့ဒီအချိန်ကာလအချိန်ကိုပြန်ပြီးတော့မှပေးမယ်အားထုတ်မှုကိုပေးမယ်ဆိုတဲ့အတွေးလေးရတယ်ဒါပါလဲဆိုတော့တူတူပြောရင် professionalism ပဲလေနော်ကိုရဲ့ဒီဟိုရထားတဲ့လစာနဲ့ထိုက်တန်တဲ့ကျွမ်းကျင်မှုပြန်ပေးတယ်အချိန်ကိုပြန်ပေးတယ်စူးစမ်းအားထုတ်မှုပြန်ပေးတယ်ဆိုတာဒါပါလဲဆိုတော့ professionalism အဲ့လိုပဲကိုကလုပ်ငန်းရှင်ဆိုလို့ရှိရင်လည်းဒီလိုပဲကိုကဝန်ထမ်းတစ်ယောက်ဝန်ထမ်းတစ်ယောက်ဆိုလို့ရှိရင်ကို့အပေါ်မှာဘယ်လိုဆက်ဆံစေချင်တယ်လဲဒါပြန်ပြီးတော့စဉ်းစားလိုက်အဲ့ဒီတိုင်းကိုရဲ့ဝန်ထမ်းတွေကိုပြန်ပြီးတော့မှဆက်ဆံပေးတယ်ဆိုရင်ဒါဒီပါလဲဆိုတော့စီမံခန့်ခွဲမှုကောင်းတဲ့နော်ဟို human resource management တော်တဲ့လုပ်ငန်းရှင်ဖြစ်သွားတာပဲပုံမှန်ခြေခံလဲဆိုကိုချင်းစာတရားပေါ်ကျွန်တော်တို့အခြေခံတာပဲပေါ့နော်ဒါအရင်ကတာနာနဲ့ပတ်သက်လို့စဉ်းစားရင်ဒီလိုဖြစ်သွားမယ်ကာမီတုမိတ်ဆာဆာရာဆိုလို့ရှိရင်လည်းကျွန်တော်ဒီလိုပဲဟာသူတပါးသားမရငငယ်ရတော့မပြစ်မနဲ့ဒီလိုမျိုးပဲကျွန်တော်နားလည်လိုက်တော့ဟိုအိမ်တောင်ရှိတဲ့သူနဲ့ဆိုမပြစ်မနဲ့ပေါ့ဒါမှမဟုတ်လည်းအပြိုလူပြိုတွေဟိုလက်မထက်ရသေးဘူးဆိုလို့ရှိရင်အတူမနေနဲ့ဒီလိုမျိုးကျွန်တော်နားလိုက်ခဲ့ကြတော်တော်ကိုချင်းစာတရားဆိုတာလေးနဲ့စဉ်းစားကြည့်လိုက်ဥပမာထားပါတော့ကောင်လေးတယောက်ကနေမှဒီကောင်မလေးကိုဟိုလက်မထက်ရသေးမနဲ့သူတို့တူနေမယ်တူနေတဲ့အခါမှာသူကမှပြောလဲဆိုတော့ကောင်မလေးကကောင်မလေးကိုနင့်ငါလက်ထက်မှာနင့်ငါယူမှာဆိုပြီးတော့မှအတူနေလိုက်တယ်နော်တူနေလိုက်တဲ့အခါမှာအာဓမကျင်လာလားဆိုတော့မဟုတ်ဘူးဒါပေမဲ့ကောင်မလေးကိုလိန်ညာပြီးတော့မှဒါကာမလိန်လည်းရယူသွားတယ်ပြောလို့ရတယ်ကိုယ့်ရဲ့ဒီလိန်ဆက်ဆံခြင်းကြောင့်ဒီကောင်မလေးမှာစိတ်ဆင်းရဲမှုတွေနောက်မှကျန်ခဲ့တယ်သူတို့အပြုမစွတ်တော့ဘူးဆိုတဲ့အတွေ့အကြုံနဲ့ကျန်ခဲ့တယ်နော်ဆိုတဲ့အခါမှာဘာဖြစ်လဲဆိုတော့ဒါဒီကိုယ့်ရဲ့လိန်ဆက်ဆံမှုကြောင့်သူ့မှာထိခိုက်နေတာရစေတာပဲလေတိကျပြန်စဉ်းစားကြည့်လို့ရှိရင်နော်ဆိုတော့အဲ့တော့ဒီလိုလေးတိတိလေးတွေအစားကျွန်တော်တို့ရှောင်ကျင်ကြမယ်ဆိုတဲ့ဟာမျိုးလေးနဲ့စဉ်းစားကြည့်လို့ရတယ်ခုနကနောက်တစ်ခုကျွန်တော်မူတာဝါဒဆိုလဲဒီလိုပဲလိန်ညာပြီးတော့မပြောဘူးခုနကမာယာတွေသုံးပြီးတော့မှမလုပ်ဘူးနော်ဒီလိုမျိုးနဲ့ကျွန်တော်နေတိုင်းအရသောက်တဲ့ဆိုလဲဒီလိုပဲအရသောက်တာသူများတို့ထိခိုက်စေလားဆိုဓာတ်ရိုက်တော့မထိခိုက်စေဘူးဒါပေမဲ့အရက်တောက်လိုက်လို့ရှိရင်ရှေ့ရ၄ခုပေါ့နော်သူတို့ဘာအသက်သက်တာတွေလိန်တာတွေခိုးတာတွေနော်လွဲမောင်းပြီးတော့မှလိန်ဆက်ဆံတဲ့ကိစ္စတွေဒါတွေကျွန်တော်လုံးမိလာစေဒီအတွက်ကျွန်တော်တို့အရက်မတောက်ခိုင်းတာဖြစ်တယ်ဖြစ်တော့အဲ့လိုပြန်စစ်စစ်ကြည့်ပြန်စစ်စစ်ကြည့်လို့ရှိရင်အရက်တောက်မှလူတွေကဒါတွေလောက်တာလားအခုကျွန်တော်တို့ဟိုမအားလာဆိုရင်ပဲကြည့်ကြည့်နော်မင်းအောင်လိုက်ဆိုရင်ပဲကြည့်ကြည့်အရက်တောက်ပြီးတော့မူးပြီးတော့မာတော့မားပြီးတော့အာနာသိမ်းလိုက်တာလားဆိုမဟုတ်ဘူးလေအရက်မတောက်ခိုင်းတဲ့စိတ်ကောင်းစိတ်ဟို consciousness ပေါ့နော်အတိအစေကောင်းကောင်းရှိနေတဲ့အချိန်မှာဒါကိုလောက်တာလေဆိုတော့ပြောချင်တာကစအရက်တော့မှဒါတွေလောက်တာတော့မဟုတ်ဘူးအရက်ပတ်တော့ဖင်းနေလေလောက်တဲ့လူတွေလည်းရှိတယ်တော်တော်အရက်တော့ရင်တော့ပို့ပြီးတော့လှုပ်ဖြစ်ပို့ပြီးတော့များတယ်ပေါ့ကျွန်တော်ဒီလိုမျိုးဆိုလို့ဒါကြောင့်မလို့အရက်တော့တဲ့အခါမှာတောက်တော့တောက်တယ်ဟုတ်ပြီတော်တော်ဟိုစကားပြောလို့ကောင်းရုံလောက်ဥမာရှိတဲ့ဘက်လူတွေအကုန်လုံးကထိုင်နေကြတဲ့အချိန်မှာကိုကအရက်မတော့ဘဲနဲ့အေးအေးတောက်နေမယ်ဆိုရင်မကောင်းဘူးအဲ့တော့နည်းနည်းတစ်ခွက်လောက်ပဲပြတော့တယ်ကိုရဲ့အစဉ်ချင်းတုံတရားတွေလွတ်မသွားဘဲနဲ့ခုနကပြောတဲ့အားတွေမကောင်းတဲ့အရာတွေမလုံမိတဲ့မလုံမိစီတဲ့အနေထားလောက်ထိပဲပေါ့နော်ဆိုတော့အဲ့လောက်လောက်ထိပဲတောက်မယ်ဆိုလို့ရှင်ဒါကျွန်တော်တို့ဟိုငါးပါးသီလအရာငါးပါးသီလကျိုးတယ်သူတာမေရရကန်ကျူးလွန်တယ်လို့ပြောကောင်းပြောလိမ့်မယ်သို့တော်လည်းသူ့ကြောင့်ဘယ်သူမှဒုက္ခမရဘူးဒါမျိုးလေးနဲ့ကျွန်တော်စဉ်းစားကြည့်လို့ရနောက်တစ်ခုကတော့ကျွန်တော်ကကိုယ်တိုင်ရံမတောက်တတ်တဲ့အခါမှာပုံနည်းနည်းလေးကိုချင်းစားတာလေးတစ်ခုကပါလဲဆိုတော့ရံမတောက်တတ်တဲ့အခါကျတော့ရံတောက်တတ်တဲ့သူတွေကရစ်တာတို့ဘာတို့ကအစကျွန်တော်တို့ဆိုမခံနိုင်ဘူးစိတ်ညစ်တယ်လေနော်အဲ့တော့ကိုကရံတောက်တယ်တို့တော့ခုနအချက်တွေတော့မလုပ်ဘူးအသက်သက်တာတို့နော်ခိုးတာတို့လူတာတို့ဒါတွေတော့မလုပ်တော့ညာလည်းပဲကိုကမူးပြီးတော့တရားရွာကိုလှမ်းပြီးတော့ရစ်လို့အဲ့လူကစိတ်အယဉ်ညစ်ရတယ်ဒါမှမဟုတ်လည်းရက်မူးတဲ့အချိန်မှာတချို့ဆိုသွေးဆိုးပြီးတော့ရန်ရှာတာတို့နော်ပြဿနာရှာတာတို့ဒါမျိုးတွေလုပ်လာပြီဆိုလို့ရှိရင်သူနဲ့တူတူသွားတဲ့သူတွေသူတကယ်ချင်းနေနော်စိတ်ညစ်ရဆိုလို့ရှိရင်လည်းဒါဒီသူတစ်ပါးကိုဒုက္ခပေးတယ်လို့ဖြစ်နေပြန်တယ်ပေါ့နော်ဆိုတော့ဒါလူလေးတွေအစားကျွန်တော်အသေးစိတ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဘာတွေကလှုပ်တဲ့နဲ့ဘာတွေကမလှုပ်တဲ့ဘူးဆိုတော့ကျွန်တော်ကိုယ်ကိုယ်ပြပြသိသွားလိမ့်မယ်ပေါ့နော်အဲ့တော့ဒီလူတယောက်ဒီတန်ဖိုးရှိတဲ့လူတယောက်ဖြစ်ဖို့အတွက်အခြေခံအကြောင်းဆုံးအုတ်မြစ်ကဘာလဲဖောင်ဒေးရှင်းကဘာလဲဆိုရင်ကိုချင်းစာတရားဖြစ်တယ်အဲ့တော့တချို့ကကြတော့ဟာမင်းတို့ဗုဒ္ဓဘာသာမှာကိုချင်းစာတရားမသိဘူးလို့ပြောတယ်မဟုတ်ဘူးငါးပါးသီလဆိုတာကတကယ်တော့ကိုချင်းစာတရားပဲအဲ့တော့ငါးပါးသီလဆိုတဲ့ဟာကြီးကိုကျွန်တော်တို့ကုသိုလ်ရဖို့ဆိုပြီးတော့ဟာဒီချက်ဒီချက်ဒီချက်တွေမလုပ်ဘူးဆိုပြီးတော့နေနေမဲ့အစားအဲ့လိုနေနေမဲ့ရှုထောင့်ကနေစဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒီငါချက်ထဲမှာတော့မပါဘူးဒါပေမဲ့သူများကိုဒုက္ခပေးနေတဲ့အလုပ်ရတဲ့ကျွန်တော်ခုနကလုပ်နေတဲ့တပုံကြီးပဲခုနကကျွန်တော်ပြောတဲ့ချက်တွေနဲ့ပြန်စမ်းသကြည့်တပုံကြီးမဲ့ကျွန်တော်လုပ်နေတာပဲနော်ဆိုတော့နောက်ဆုံးဒီတော်လိုင်းရေးမှာဈာနေမယ်ငါပါဏာတိပါတာကမကျူးလွန်ဘူးဟဲ့ဆိုပြီးတော့ဈာနေမယ်ဆိုတာကိုကဒီနိုင်ငံကြီးဒီလောက်ထိစင်းရဲဆုပ်ပြတ်သွားဖို့လူပေါင်းများစွာမျက်ရည်ပေါင်းကြီးငယ်တွေကြဖို့အိမ်ပေါင်းများစွာပျက်စီးဖို့ရွာပေါင်းများစွာပျက်စီးဖို့တော့ဝင်ပါနေတာပဲ
အပါဏာတိပါဒကံတာမကျူးလို့ငါကုသိုလ်ရတယ်ဆိုပြီးတော့ဒါလုပ်နေတာပေါ့နော်ဒါကြောင့်ကုသိုလ်ဆိုတဲ့ရှုထောင့်ကလည်းမစင်စားပဲနဲ့ကိုချင်းစာတရားဆိုတဲ့ရှုထောင့်ကလည်းစင်စားကြည့်လို့ရတယ်မြတ်စွာဘုရားလည်းအဲ့ဒီတိုင်ဟောထားတာပဲမဟာဒါနလို့ဟောထားတဲ့အတွက်ဒါကိုချင်းစာတရားဒီအရေးကြီးတယ်ဆိုတာလေးကိုသိဖို့ရလိုပါတယ်အဲ့တော့ကိုချင်းစာတရားရှိသွားပြီဆိုလို့ရှိရင်လူတယောက်ဟာဘာဖြစ်သွားပြီလဲဆိုတော့ကိုကြောင့်ဘယ်သူမှဒုက္ခမရောက်တော့ဒါကြောင့်ဒါကိုကျွန်တော်တို့ကရှောင်တယ်လို့လည်းနားလေလို့ရတယ်ပေါ့နော်ကိုကြောင့်ဘယ်သူမှဒုက္ခမရောက်တော့ဒါကနဦးအခြေခံအုပ်ကြီးပေါ့ဟုတ်ပြီကိုကြောင့်တော့ဘယ်သူမှဒုက္ခမရောက်ဘူးဒါဆိုရင်ကျွန်တော်တို့ဘဝကြီးကလုံလောက်သွားပြီလားအဆင်ပြေသွားပြီလားဆိုတော့မဟုတ်ဘူးနောက်တစ်ဆင့်ကျွန်တော်ဘာလို့အဲ့တလဲဆိုတော့သူတပောင်းမထိခိုက်ဖို့ပဲပေါ့နော်ဒါပေမဲ့သူကကြတော့ရှောင်ရတယ်တသက်မဟုတ်တော့သူတပောင်းမထိခိုက်ဖို့ဆိုတဲ့နေရာမှာဘာလို့လာလဲဆိုတော့နောက်တစ်ဆင့်ကကိုကိုကိုတာဝန်ယူဖို့ရကျွန်တော်တို့ကလိုအပ်လာတယ်ကိုကိုကိုတာဝန်ယူပေါ့အဲ့တော့ခုနကဟာတွေကကိုကြောင့်သူတပါးအသက်မသက်ဘူးเนาะပစ္စည်းမပြောက်တော့ဘူးဘယ်တာသမီးမှဒုက္ခမရောက်တော့ဘူးဘယ်သူမှအလိမ်မခံရတော့ဟုတ်ပြီဒါတော့မှန်ဒါပေမဲ့ကိုကိုကိုတာဝန်ယူမယူတတ်ဘူးဆိုလို့ရှိရင်လည်းကိုကြောင့်သူများဟာဝန်ထမ်းဝန်ပိုးဖြစ်နေပါပဲအဲ့တော့ကျွန်တော်မြင်သားတဲ့ဥပမာဆိုရင်ဒါရှင်းတယ်ကလေးနဲ့လူကြီးကျွန်တော်ပြန်စင်တာကြည့်ကျွန်တော်ငယ်ငယ်ကလေးဘဝကဆိုရင်ကိုကိုကိုတာဝန်မယူနိုင်ဘူးနော်ကိုရဲ့တနေ့တာစားဝတ်နေရေးကအစားတာဝန်မယူနိုင်ဘူး။နောက်ဆုံးကလေးဘွားကဆိုလို့ရှိရင်တရားရောက်ကနှုတ်တိုက်ပေးမှာ။နော်သူကိုယ်သူတော့တန်ရှင်းရမလုံနိုင်ဘူး။ဆိုတဲ့အခါမှာဘာဖြစ်လဲဆိုတော့ကလေးတယောက်ရှိနေတဲ့အတွက်တရားရောက်ကတော့ဒါဂရုစိုက်မှုပေးရမယ် care လုပ်ပေးရမယ်ဆိုတဲ့ဟာကြီးရှိခဲ့တယ်။နောက်ဒါကျွန်တော်သဘာဝရတာတော့ဘယ်လိုမှမတတ်နိုင်ဘူးပေါ့နော်။တိုးတော့ကျွန်တော်ကစဉ်းစားကြည့်ဖို့ပြောပြတာပေါ့။အဲ့လိုနဲ့ကျွန်တော်အသက်တွေတဖြည်းဖြည်းကြီးလာတယ်။ကိုယ့်ကိုယ်တန်ရှင်းရလုတ်တက်လာတယ်။လုတ်တော့အဲ့တော့ဒီကိုယ်တန်ရှင်းရလုတ်ဖို့အတွက်ကိုတရားရောက်ကကိုညီပေးစရာမလိုတော့ဘူးပေါ့နော်။သမင်းကွက်ကိုစားတတ်လာတယ်။ဟဲ့တရားရောက်ကခွန့်ကျွေးစရာမလိုတော့ကွက်ကိုအဝတ်စားလဲတတ်လာ။ဒါမျိုးတွေကျွန်တော်ဖြစ်လာတယ်။အဲ့မှာမှစားချက်မယ်ဆိုလို့ရှိရင်လည်းတရားရောက်ကစားချက်ဖို့တိုက်တွန်းနေကြမလို့တော့ကွက်ကိုအချိန်တန်လို့ရှိရင်စားလေလာတယ်ပေါ့နော်။ဆိုတော့တဖြည်းဖြည်းကျွန်တော်အသက်တည်ကြီးလာနေမြားကွက်ကိုတာဝန်ယူလာနိုင်တဲ့အခါမှာကို့ကြောင့်သူတို့ပါဝန်တုံးဝန်ဖို့မဖြစ်တော့ဘူး။ဒါပါတော့ကိုကအသက်30ရှိပြီနော်။အဲ့တော့ဒီလိုကာလမှာကျွန်တော်တို့အကြောင်း CDM လုပ်ထားလို့အလုပ်မရှိတာမျိုးတော့ဒါရှိတယ်ပေါ့နော်။ဒါတွေတော့ဟိုထက်မစင်စားစီခြင်းပါဘူးပေါ့နော်။ဒါဆိုကျွန်တော်ဒီလိုပြောလိုက်မှ CDM ဝန်တန်းနေအနေနဲ့စိတ်ထဲမှာတမျိုးဖြစ်သွားမှလည်းစိတ်ပူလို့ကျွန်တော်ပြောပြတာပါ။အဲ့တော့ပုံမှန်အားဖြင့်အသက်30ရှိပြီ။ဒီလူတယောက်ကအပြင်အလုပ်မလုပ်ဘူးနော်။မိဘနဲ့ပဲမိခိုးနေတဲ့ဟာမျိုး။ဒါမှမဟုတ်လေညီကောင်မောင်မတွေမှာအကိုကြီးအမကြီးကရှားတဲ့ဝန်ကြီးပဲထိုင်သုံးနေတာမျိုး။ဆိုလို့ရှိရင်ဘာဖြစ်လဲဆိုစဉ်းစားကြည့်။သူ့ကြောင့်ဒီမိသားစုမှာဝန်တော့ဝန်ဖို့ဖြစ်တယ်။သူပတ်ဆက်မရှာဘဲနဲ့ပတ်ဆက်မဲ့ထိုင်သုံးနေတဲ့အတွက်ဝန်တော့ဝန်ဖို့ဖြစ်တယ်။အဲ့တော့ကို့တာဝန်ကိုယူရစရနေရမှာကျွန်တော်တို့ကအသက်တွေတဖြည်းဖြည်းကြီးလာနေမြတ်ကုနာလို့ကိုယ့်ရဲ့တဏိတာတန်ရှင်းလောက်တာအဝတ်စားဝတ်တာเนาะဆိုတာတွေအပြင်ကိုယ့်ရဲ့ဝန်ငွေအရာကိုယ့်ဟာကိုတာဝန်ကိုယူမယ်ဆိုတဲ့ဟာမျိုးလေးသူများကိုပတ်ဆက်ပြန်ပေးတာမပေးတာလှူတာမလှူတာခဏထားပေါ့เนาะအများအကျိုးပြူတာနောက်မှသွားမယ်ကိစ္စအခုနှစ်ချက်ကပထမတစ်ချက်ကကိုယ့်ကြောင့်သူတပါးဒုက္ခမရအောင်ဒုတိယတစ်ချက်ကကိုယ့်ကြောင့်ဝန်မပိုးအောင်အဲ့ဒီအတွက်ကိုတာဝန်ယူရတဲ့နေရာဆိုတဲ့ဟာဆီယာမှာတာဝန်ယူရတဲ့ဆိုတဲ့နေရာမှာစားဝတ်နေရစာကျွန်တော်တာဝန်ယူမယ်ဆိုတဲ့ဟာမျိုးစဉ်းစားကြည့်လို့ရတယ်အဲ့မှာကျွန်တော်အခုနောက်ပိုင်းပြောလာကြတယ် minimalism เนาะရိုးရှင်းစွာနေထိုင်နေเนาะတက်တက်ပြောတာကိစ္စနေတယ်မျိုးစုံပြောကြတာပေါ့เนาะသူ့ရဲ့သဘောရည်ရွယ်ချက်ကတော့တကယ်တော့ဘာလဲလို့ဆိုရင် minimalism ရှင်းသုံးနေထိုင်တဲ့အတွက်သူကစည်းစားမကြောင်တော့เนาะအသက်မွေးရလွယ်ဆိုလိုတာကရိုးရှင်းရှင်းသူကနေတတ်တဲ့အတွက်သူကြောင့်သူများဟာဝင်မပူတော့ဥပမာကိုကတနေ့ရမှာအိမ်တဲအိမ်သွားတယ်เนาะဆိုလို့ရှိရင်သူဘာသာမှစားတာဘာသာမစားဘူးသူကဘလို့မှเนาะဥပမာဖြင့်ညာဘက်အိတ်တယ်ဆိုလို့ရှိရင်လေအာ तू ကခြင်အောင်နေဆိုမအိတ်တတ်ဘူးအဲကွန်နဲ့မှအဲမနဲ့မိုးလင်းလို့သွားတိုက်ရင် तू ကဘလို့သွားတိုက်စီနေမှာအဲလိုမျိုးတွေစည်းစားကြောင်နေရင်ဘာဖြစ်လဲဆိုတော့ तू နဲ့အတူတူနေရတဲ့အဆောင်မှာပဲအတူတူနေနေမိသားစုပဲအတူတူနေနေခဏတစ်ဖြုတ်ပဲတအိမ်အိမ်မှာသွားပြီးတော့ပဲလဲလဲအလဲပတ်သွားပေါ့နော်ဆိုရင် तू ကိုလက်ခံထားရတဲ့ तू နဲ့အတူတူနေတဲ့ तू ဒီဝင်ပိုတယ် तू ကြောင့်ဝင်ပိုတယ် तू အသေးစိတ်လုတ်ပေးနေရတယ်အတွက်ပေါ့နော်ဆိုတော့ဒီလောက်လေးတွေအစားကျွန်တော်တို့ကစဉ်းစားကြည့်ကြည့်လို့ရတယ်ပေါ့နော်ဒါကြောင့်ကိုတာဝန်ယူဖို့လိုတယ်ကိုရဲ့စားဝတ်နေရေးကိုရဲ့ယက်တီဘဝယက်တီရေးနော်ဆိုတော့ကိုတယောက်ကြောင့်သူတစ်ပါးမှာတဝင်းမပိုစေဖို့ဆိုတာဒီဒုတိယမြောက်လိုအပ်ချက်လို့ကျွန်တော်အနေနဲ့ထင်တယ်ပေါ့နော်အဲ့တော့ပထမတစ်ချက်ဒီကိုကြောင့်သူတစ်ပါးဒုက္ခမရောက်စေဖို့ဒုတိယတစ်ချက်ဒီကိုကြောင့်ဝမ်းမပိုစေဖို့တော့ကိုကတာဝန်ယူတယ်ကိုက minimalism ကတော့နည်းနည်းလေးချဲ့ပြောတာပေါ့နော်တိုးတော့ကိုရဲ့ဒီတနည်းအသက်ရှင်ယက်တီဖို့ဒီဘယ်သူကမှဒုက္ခမပေးဘဲနဲ့ကိုကတာဝန်ယူတယ်ဆိုတဲ့အပိုင်းလေးလိုအပ်လာမယ်ပေါ့နော်ဆိုတော့ဒီတစ်ချက်ဒီအခြေခံအုတ်မြစ်လို့ပြောလို့ရတယ်တနည်းအားဖြင့်ဟိုရှောင်စရာလို့လည်းပြောလို့ရတယ်ပေါ့နော်အဲ့တော့ခုနကကိုတာဝဲကိုယူရတယ်ဆိုတော့ရှောင်ရတယ်ဆိုတာမျိုးမဟုတ်ပြင်မဲ့ကိုကြောင့်သူတပားကိုဝင်မပိုးစေတာဒုက္ခမရောက်စေတာလို့ပြောလို့ရတယ်အဲ့တော့ဒီနှစ်ခုရှိပြီဆိုလို့ရှိရင်လူတစ်ယောက်တည်းအခြေခံအားဖြင့်လူကောင်းတစ်ယောက်ဖြစ်သွားပြီလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီဟာလေးကျွန်တော်စပြီးတော့စဉ်းစားကြည့်လို့ရတယ်ဟုတ်ပြီလူကောင်းဖြစ်သွားပြီဆိုတဲ့နေရာမှာထပ်ပြီးတော့ဘာတွေထပ်ဖြစ်မလဲဆိုလို့ရှိရင်လာပြီပေါ့ဒါခုနပြောတဲ့ဟာကိုကြောင့်သူတပားဝင်မပိုးဒုက္ခမရောက်ဘူးအခုကကြတော့ဟိုဆောင်စရာဖြစ်သွားပြီလှုပ်စရာဖြစ်သွားပြီကိုကြောင့်ဒုက္ခမရောက်ရုံတင်မဟုတ်ဘူး
ကိုကြောင့်အဆင်ပြေသွားစေဖို့ဆိုတဲ့ဟာမျိုးပါကျွန်တော်ဆက်ပြီးတော့သွားဖို့ရလိုအပ်တယ်ဒီအတွက်နောက်ထပ်၃ချက်ထပ်လို့လာတယ်ပေါ့နော်အဲ့တော့ပထမတစ်ချက်ကတော့ဘာလဲလို့မေးရင်စ조사အားထုတ်မှုဖြစ်တယ်ဘာလို့ဆိုတော့ကိုကသူတစ်ပါးကိုကူညီမယ်အခုခုလှုပ်ပေးခြင်းနေဆိုလို့ရှိရင်ကိုကိုကိုအရင်တိဆောက်ရတယ်ကိုကိုကဘာမှမဟုတ်သေးပဲနဲ့ကိုတဲတဲ့ပြောရလို့ရှိရင်သူများကိုတစ်ခုခုပေးခြင်းနေဆိုရင်ကိုမှပေးစရာတစ်ခုခုတော့ဒါရှိဖို့ရလိုအပ်တယ်ဒါကျွန်တော်ဇီယိုလေးပဲစဉ်းစားကြည့်ပေါ့နော်အဲ့တော့ကိုကသူများကိုပစ္စည်းပေးခြင်းနေဆိုကိုမှအဲ့ပစ္စည်းရှိဖို့လိုတယ်ကိုမှတော့ဒီပစ္စည်းမရှိသေးပဲနဲ့သူများကအဲ့ဒီပစ္စည်းသွားပေးဖို့ဆိုတာမဖြစ်နိုင်အဲ့လိုပဲကိုကသူများကိုပတ်စံလှူခြင်းနဲ့ပတ်စံကူခြင်းနဲ့ကိုအရင်ပတ်စံရှိနေဖို့လိုတယ်ပတ်စံရှိတော့မှသူများကိုကျွန်တော်ကဘာလုပ်တာလဲဆိုတော့ကူညီနိုင်တာအဲ့လိုပဲကိုကစမ်းမှာရေးအတွက်ပဲဖြစ်ဖြစ်နော်သူတို့ကိုအသိပညာတစ်ခုခုပေးခြင်းနဲ့နော်ဘဝအောင်မြင်ဖို့အတွက်ပဲဖြစ်ဖြစ်တစ်ခုခုအသိပညာပေးခြင်းနဲ့ဆိုရင်ဘာလိုအပ်လဲဆိုတော့ကိုမှအဲ့ဒီအသိပညာရှိနေဖို့လိုတာပေါ့ကိုမဒီပညာမရှိဘဲနဲ့ဘယ်လိုလုပ်သူများကိုသွားပြီးတော့အသိပညာပေးမလဲဆိုလိုတာကကျွန်တော်သူများကိုကူညီဖို့ဆိုလို့ရှိရင်အရင်ဆုံးဘာစလုပ်ရလဲဆိုတော့ကိုကိုကိုတိဆောက်ဖို့ရလိုအပ်တယ်ဒီနေ့မှာကျွန်တော်ပြောချင်တာက surface လို့ခေါ်တဲ့အတ္တကြီးမှုနဲ့ဒီကိုကိုကိုတိဆောက်ခြင်းနဲ့တော့ကျွန်တော်တို့နည်းနည်းလေးကြွေးပြဖို့လိုတယ်ပေါ့နော်ဆိုတော့ဟိုဒီလိုကြီးအကြောင်းတော့မပြစေချင်ဘာလို့ဆိုတော့ကျွန်တော်ဒီတော်လိုင်းကာလမှာလည်းမြင်ရပါတယ်အာဒီလိုဒီလိုကာလမှာသူများကိုကူညီနိုင်မို့ဆိုကိုကိုကိုတိဆောက်မှရမယ်ဆိုပြီးတော့ဟိုကိုယ့်ရဲ့စီးပွားရေးကိုပဲအာရုံစိုက်နေတာကိုယ့်ရဲ့ပညာရေးကိုပဲအာရုံစိုက်နေတဲ့သူတွေလည်းရှိတယ်ရုတ်တရက်ဆိုတော့ဟုတ်တယ်ကျွန်တော်ခုနပြောသောကိုကိုကိုတိဆောက်ဖို့လိုတယ်တိုးတော့ကိုသူတို့ကဘာဖြစ်နေရလဲဆိုတော့အတ္တကြီးနေတာကိုကိုကိုတိဆောက်ဖို့ပဲစဉ်းစားနေတာဟိုအများပြည်သူတို့ကဘာမှပြန်မလုပ်ဘူးပေါ့ဒါမျိုးဆိုရင်အဆင်မပြေဘူးလေနော်ဟိုကျွန်တော်မိသားစုတွေထဲမှာလည်းရှိတာပဲဒါတော်လိုင်းကာလမှာမဟုတ်ပါဘူးဘာလဲဆိုတော့ဟိုတချို့ကြတော့လေမိဘစီးပွားရေးအဆင်မပြေလို့ဆိုပြီးတော့မှဟိုဖြစ်တာပေါ့နော်ဒီကြောင်းထွက်ပြီးတော့ဓမ္မမလို့ပညာရေးကိုဆုံးခတ်တိုင်အောင်မသွားဘဲနဲ့တက်ကတူဆက်မတက်ဘဲနဲ့မိဘကိုဝန်ကူပလိုက်တယ်ဆိုတဲ့ဟာမျိုးတွေလည်းရှိတယ်။အဲ့ခါကျတော့ဘာဖြစ်လဲဆိုတော့ငယ်ငယ်ရွယ်ရွယ်မှာတော့မိဘကအဆင်ပြေသွားတယ်။သူဝန်ဟိုဝန်ကူလိုက်တဲ့အတွက်ဒါပေမဲ့ပညာရေးတစ်ပိုင်းတစ်စားဖြစ်သွားတဲ့အတွက်သူ့ရဲ့ဒီဝင်ငွေရှာနိုင်ဆောင်ရတနစ်တက်တက်နဲ့ဘာမှတိတ်ပြီးတော့ထူးမလာဘူးပေါ့ဆိုလိုတာကကျွန်တော်ဟိုကျွန်တော်တို့စီမှာဘွဲရတာမရတာတွေကဟိုပညာရေးစနစ်နဲ့လက်ဆိုင်တော့အများကြီးတော့ပြောမစပြောစရာရှိတယ်ပေါ့ဒါပေမဲ့ကျွန်တော်ရေဘူးကနမူနာလေးပြောရလို့ရှင်ဘွဲမရဘဲနဲ့ဒီတိုင်းအောက်ခြေအလုပ်ဝင်လောက်တာနဲ့ဘွဲရပြီးတော့တော့မှသူ့ရဲ့ကြွန့်ကျင်မှုကိုအသုံးချပြီးတော့လုပ်တဲ့လူနေကဟိုဟာချင်းကွာတယ်ပေါ့လစာဝင်ငွေချင်းတခြားစီပဲပေါ့နော်အဲ့တော့ကိုကကြောင်းထွက်ပြီးအလုပ်လုပ်လိုက်မယ်ဆိုလို့ရှင်ဘာဖြစ်လဲဆိုတော့မိဘအတွက်လက်တလောတော့အဆင်ပြေသွားတာမှန်တယ်ဒါပေမဲ့ရေရှည်မှာကို့အတွက်ကိုကဘာမှသူတို့ကိုမများများဆဆကူညီနိုင်ဖို့မလွယ်ဘူးပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကကိုယ့်ကိုယ်ကိုတိဆောက်ရတယ်ဆိုတာအဲ့ဒါပြောတာအဲ့တော့ selfish ဖြစ်တယ်ဆိုတာကကျတော့ဘာလဲဆိုတော့မိဘရဲ့စီးပွားရေးဘာတွေတို့နားမလဲတို့အကြောင်းမဲ့တက်တစ်ခုပြီးတစ်ခုအကြောင်းနေတက်မယ်ပြီးသွားရင်ဟိုပါပေါ့နော်အလုပ်ကိုမလုပ်ဘူးအလုပ်မလုပ်ဘဲနဲ့ပတ်ဆက်မိဘဝင်တော့ဝင်ဖို့ရော့ဖို့ဆိုတဲ့ဟာကိုမစဉ်းစားဘဲနဲ့ကိုယ်အဆင်ပြေဖို့ကိုယ့်ရဲ့ပညာရေးဘလို့ဖြစ်ဖို့ဆိုတဲ့ဟာမျိုးပဲစဉ်းစားတယ်ပေါ့နော်အဲ့တော့ဒီနှစ်ခုတော့ကိုယ်ကိုယ်ပြပြဖြစ်ဖို့လိုတယ်ဒါလေးလည်းကျွန်တော်ဖြည့်ဆွက်ပြီးတော့ပြောတာပေါ့အဲ့တော့ခုနပြောတဲ့ကိစ္စကိုပြန်သွားလို့ရှိရင်သူတစ်ပါးကိုတစ်ခုခုကူညီနိုင်ဖို့ဆိုတာကိုယ့်စီမှာတစ်ခုခုရှိနေဖို့ရလိုအပ်တယ်။လိုအပ်တဲ့အတွက်ကျွန်တော်တို့ဘာဖြစ်ဖို့လိုလဲဆိုတော့စ조사အားထုတ်ဖို့လိုတယ်။အဘွားမှာမစ조사အားမထုတ်ဘူးဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ခုနပြောတဲ့အချက်နှစ်ချက်ကြောင့်တော့ဒုက္ခသူတစ်ပါးကိုကြောင့်ဒုက္ခမရောက်တော့တာစိတ်မစင်းရတော့တာမှန်တော်ညာလေးပဲ။ကိုကြောင့်တော့ဘယ်သူမှအဆင်ပြေသွားတယ်ဆိုတာမျိုးဖြစ်မှာမဟုတ်ဘူးပေါ့နော်။ဒီအတွက်ကိုယ့်မှာတစ်ခုခုရှိနေဖို့ရလိုအပ်တယ်။ဒီအတွက်ကျွန်တော်조사အားထုတ်ဖို့လိုတယ်ပေါ့။အဲ့တော့ဒီဒေါ်လာရင်းမှာဆိုလို့ပြန်ပြီးတော့စဉ်းစားကြည့်ပညာနဲ့ဒေါ်လာနဲ့လူရှိတယ်เนาะငွေကြေးနဲ့ဒေါ်လာနဲ့လူရှိတယ်เนาะဒါတိုင်းကကိုယ့်မှာတစ်ခုခုရှိလို့သာလုပ်နိုင်တာတကယ်လို့ကျွန်တော်တို့အခြေခံလူတန်းစားနေအနေနဲ့ဆိုလို့ရှိရင်စီးပွားရေးအဆင်မပြေတဲ့အတွက်ဒီဒေါ်လာရေးမှာငွေအားကူနိုင်ဖို့ဆိုတော့မလွယ်ဘူးပေါ့ဘာလို့ဆိုတော့ကိုယ့်ကကိုယ်ဘဝရည်ရည်အတွက်တော့လုံးပန်းနေရတဲ့အခါမှာသူများကိုပြန်ကူညီနိုင်ဖို့ဆိုတော့ဘလို့မှအဆင်မပြေတော့ဘူးပေါ့เนาะဆိုတော့ဒီအတွက်ကျွန်တော်တို့ကစ조사အားထုတ်ဖို့လိုတယ်အဲ့တော့ဘာလို့စ조사မလဲဆိုရင်တော့ရှင်းပါလေကျွန်တော်တို့ skills ပေါ့ skills ဆိုတာကျွန်တော်တို့ပြောမစို့အများကြီးချင်ပြန်ပါလေတိုးတော်လဲတူတူတော်တော်ပြောရလို့ရှင်တော့အသက်မွေးလို့ရတော့တော့ကျွမ်းကျင်မှုတစ်ခုခုရှိမှလူဆိုတာပတ်စံရတာလေနော်အဲ့တော့အဲ့ဒီ skills ကသူများထက်တာလေလေအဲ့ဒီလူကပတ်စံရလေလေပဲဒါကျွန်တော်သိချာစဉ်းစားကြည့်ကြည့်နော်အဲ့တော့ဆရာဝင်ဆိုလို့ရှင်ဟာတချို့အသိပညာပါညာပြောမယ်တော့တကယ်တော့ထားပါတော့ skills လို့ပဲခြုံပြောလိုက်လို့ရှင်သူမှကျွမ်းကျင်မှုရှိလေအဲ့တော့သူစီကိုလူနာတွေကလာပြီးတော့တနည်းအားဖြင့်ပြောရင်စေကုသဖို့အတွက်လုံလောက်တဲ့ကျွမ်းကျင်မှုရှိမှလာပါလေအဲ့လိုလာမှသူ့ပတ်စံပေးမှလေသူ့အဲ့လိုပတ်စံပေးမှသူ့ပတ်စံရမှာအဲ့တော့အဲ့မှာမှဆရာဝန်ရဲ့ skills ကတော်လာတာနဲ့အမြတ်ပါပြလာတယ်ဝင်ဝင်ရလဲလိုက်တက်လာလိုက်တက်လာတော့သူတစ်ပါးကိုသူပြန်ပြီးတော့မှကူညီလိုက်တယ်သူတစ်ပါးဆိုတော့ကျွန်တော်လူလောကကြီးတွေပါတယ်ခဏထားလိုက်အောင်အရင်ဆုံးခုနကလူတယောက်ဟာကိုကိုကိုတာဝန်ယူသွားနိုင်ပြီရှေ့ရနှစ်ချက်ကြောင့်ကိုကိုကိုတာဝန်ယူသွားနိုင်ပြီဆိုတဲ့အခါမှာနောက်တစ်ဆင့်ဘာဖြစ်လဲဆိုတော့ကိုဖြစ်တည်ခဲ့တဲ့မိသားစုဖြစ်တည်ခဲ့တဲ့မိသားစုဆိုတာကိုမွေးဖွားတဲ့မိသားစုကိုမိဘပေါ့နော်
ပြီးတော့ရင်ကိုစောက်တည်တဲ့မိသားစုဒါကတော့ကိုအိမ်တောင်ပြုမယ်ကလေးမွေးမယ်ဒါတင်မိသားစုတွေတောင်းဝယူလာနိုင်တယ်ပြီးတော့ကိုဆွေမျိုးသားချင်းကိုရဲ့လောက်ဖို့ကင်ဘတ်နော်ကိုရဲ့ရက်ရွာဒေတာအဲ့ဒီလိုလည်းမှအဆင်ဆင်ကျွန်တော်ချဲ့ချဲ့ပြီးတော့တောင်းဝယူနိုင်စွမ်းပို့ပြီးတော့မှများများများလာဒါပါလဲဆိုတော့ငွေကြေးရှိခြင်းကြောင့်ပေါ့နော်အဲ့တော့ခုန scale စီမယ်ဆိုလို့ရှိရင်အခုထားပါတော့ special scan နေမှာနော်ဒီကျွန်တော်တို့စေကူတာဖို့လိုအပ်တယ်ဆိုရင် scale စီရယ်ဆိုရင်ဒီသူ့ရဲ့ကူတာတဲ့စွမ်းရည်ကိုတုံးပြီးတော့ဒီဒေါ်လာအိမ်မှာသူဝင်ပြီးတော့ကူညီလို့ရတယ်လေကိုက simple ကူတာဘူးဆိုရင်ဟိုဒီလိုမျိုးကူညီနိုင်ဖို့ရမလိုဘူးပေါ့နော်အဲ့တော့ခုနကလေငွေကြေးဆိုလဲငွေကြေးရှိလာပြီဆိုရင်ခုနကလိုတောင်းဝင်ယူနိုင်စွမ်းကိုချက်ချက်ပြီးတော့ယူသွားလို့ရတယ်အဲ့တော့ကိုတိဆောက်တဲ့စူးစမ်းအားထုတ်တယ်ဆိုတဲ့နေရာမှာ skills လိုအပ်တယ်တခုခုကျွမ်းကျင်မှုလိုအပ်တယ်ပြီးတော့ကျွန်တော်တို့ငွေကြေးစီမံကန့်ကွက်မှုလိုအပ်လိမ့်မယ်အဲ့တော့တချို့ဆိုရင် skills တော့တော်တယ်ဘောလုံးသမားတွေဆိုကျွန်တော်တို့သိပါလိမ့်မယ်နော်ဘောလုံးကန်တာအရင်တော်တယ်အရင်ကောင်းတယ်ဒါပေမဲ့ငွေကြေးစီမံကန့်ကွက်မှုအားနည်းတယ်အသုံးပြုံးကြည့်တယ်နော် professional မဆန်ဘူးဆိုတဲ့အခါမှာဘာဖြစ်လာလဲဆိုတော့ဘောလုံးကစားတာတော့တော်တယ်ဒါပေမဲ့အချိန်လေးတစ်ခုလဲကြာရောငွေကြေးတွေမစုမိဘူးပေါ့နော်မစုမိမဲ့လားတက်လဲကြီးလာရောရတမားဖြစ်တယ်နော်အရက်ဆွဲတယ်မွေးရစီဆွဲတယ်ဆိုပြီးတော့ဘဝဆုံရှုံသွားတဲ့ဒီကစားသမားတွေလည်းတမင်အများကြီးပဲဒါဘောလုံးသမားမှမဟုတ်ကျွန်တော်ပုံဝင်ချင်ပါလဲဒီလိုမျိုးတွေအများကြီးပဲတွေ့ရတာစာရေးကတော့အရင်ကောင်းတယ်ဒီလူကစာရေးတဲ့နေရာမှာပါရမီရှင်ပဲဒါပေမဲ့ငွေကြေးစီမံခန့်ခွဲမှုအားနည်းတယ်ဆိုလို့ရှိရင်လည်းဘာဖြစ်မလဲဆိုတော့ခုနပြောသလိုပဲငွေကြေးပိုင်းမှာပြည့်စုံဖို့ဆိုတာမလွယ်ဘူးပေါ့နော်ဆိုတော့စူးစမ်းအထောက်တွေဆိုလို့ရှိရင်ကျွန်တော်အများကြီးတော့ရှိတယ်တိုးတော့ကျွန်တော်ဒီမှာတော့အများကြီးချက်မပြောတော့ဘဲနဲ့ပထမနံပါတ်1ကိုရွေးချယ်ထားတဲ့နယ်ပယ်ပေါ့နော်မာ skills ပေါ့နော်ကျွမ်းကျင်မှုတစ်ခုခုရှိဖို့လိုတယ်ဒါမှသာငွေကြေးရလာမယ်အဲ့ဒီမှာဒီကနေမှာတစ်ဆင့်အဲ့ငွေကြေးစီမံခန့်ခွဲတတ်ဖို့လည်းလိုအပ်တယ်ဒီနေရာမှာရင်းနှီးမြှုပ်နှံတာတွေဘာတွေလဲပါတာပေါ့ဒါပေမဲ့ကျွန်တော်ဒီမှာတော့အများကြီးမပြောတော့ဘူးပေါ့နော်အဲ့တော့ရတဲ့ပတ်စံကိုစုမယ်စုတဲ့ဟာစုမယ်နော်တုံးတဲ့ဟာလည်းတုံးမယ်နော်ပြီးသွားတဲ့ခါကျတော့ကျွန်တော်တို့ခုနပြောသလိုရင်းနှီးမြှုပ်နှံမယ်။နောက်ကိုယ့်ရဲ့ scale ဆိုပို့ပို့ပြီးတော့မှတော်လာအောင်ကြိုးစားအားထုတ်မယ်။အဲ့ဒါဆိုရင်ငွေကြေးကပို့ပြီးတော့မှရလာမယ်နော်။ရလာတဲ့အခါမှာပို့ပြီးတော့သူတစ်ပါးကူညီနိုင်စွမ်းများလာမယ်ပေါ့နော်။ဆိုတော့အဲ့တော့ပထမနံပါတ်ဟိုနှစ်ချက်ကသူတစ်ပါးကိုယ့်ကြောင့်သူတစ်ပါးဒုက္ခမရောက်ဖို့ဒီတစ်ချက်ကတော့သူတစ်ပါးပြန်ပြီးတော့သူတစ်ပါးကိုပြန်ပြီးတော့သူများတွေကိုအကျိုးပြုနိုင်ဖို့ဆိုရင်ကျွန်တော်တို့ဘာလုပ်လဲဆိုတော့ကိုအရင်တိစောက်ပါရဲနော်။ဒီအတွက်အချက်နံပါတ်3ဒီကြိုးစားအားထုတ်မှုဖြစ်တယ်။အချက်နံပါတ်4ဟုတ်ပြီတချို့ကျတော့ကြိုးစားတယ်ပညာလည်းအရန်တော်တယ်ပတ်စံလေးလည်းအရန်ချမ်းသာတယ်နော်ဒါပေမဲ့သူ့ရဲ့စူးစမ်းအထုံးမှုကဘု து အတွက်ပဲလဲဆိုတော့သူ့အတွက်ပဲမိုင်းကွန်ပြောတာသူ့မိသားစုသူ့ဆွေမျိုးအတွက်ပဲအဲ့ဒီရဲ့အပြင်ဘက်ကိုရောက်မလာအောင်သူ့ရဲ့စွမ်းရည်တွေ skills တွေသူ့ရဲ့ငွေကြေးတွေအဲ့ဒီထက်အပြင်ဘက်ကိုရောက်မလာအောင်နော်ဆိုတော့သူ့မိသားစုအဆင်ပြေဖို့သူချမ်းချမ်းသာသာနေရဖို့နော်သူ့သားသမီးတွေအနာဂတ်ဘယ်လိုကောင်းဖို့ဆိုတာမျိုးပဲစဉ်းစားအဲ့တော့တန်ဖိုးရှိတဲ့လူပေါ်တစ်ခုရဖို့လူဖိရကျော်နှက်ဖို့ဆိုရင်ဒီစူးစမ်းအထုံးမှုကိုဘာထပ်ပြီးတော့ပေါင်းပါလဲဆိုတော့မြတ်တာတရားထပ်ပြီးတော့ပေါင်းပါတယ်။မြတ်တာတရားဆိုတာကတော့ရှင်းတယ်။သူတစ်ပါးကိုကောင်းစေခြင်းနဲ့စိတ်စေတနာပေါ့နော်။သူတစ်ပါးကိုဟိုစင်ပြေသွားစေခြင်းနဲ့စိတ်စေတနာ။မိတ်ဆွေတယောက်ရဲ့စိတ်ထားလို့လည်းပြောလို့ရတယ်။အဲ့တော့ကိုတကယ်ချစ်တဲ့သူပုံမှာထားတဲ့စိတ်ထားမျိုးပေါ့။ဒါကိုကျွန်တော်တို့ကမြတ်တာတရားလို့ခေါ်တယ်။အဲ့တော့မြတ်တာတရားထပ်ပေါင်းလိုက်တော့မှဘာဖြစ်လဲဆိုတဲ့အခါကျတော့သူ့ရဲ့ skills တွေခုနရှိတူစူးစမ်းအထောက်အမှုတရားမှုကြောင့်ရထားတဲ့စွမ်းရည် skills တွေငွေကြေးတွေကိုဘာဖြစ်လဲဆိုတော့သူတစ်ပါးအတွက်သုံးပါအဲ့လိုမေတ္တာတရားမရှိတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ခုနအတ္တကြီးတဲ့ပညာတတ်တွေအတ္တကြီးတဲ့တထေးတွေဖြစ်နေရပေါ့နော်အဲ့လိုမဟုတ်ဘဲမေတ္တာတရားပေါ်မှာအခြေခံနေဆိုရင်ဟုတ်ပြီဘယ်နေရာမှာဘာဖြစ်နေလဲဆိုလို့ရှိရင်ကျွန်တော်တို့ငွေကြေးကူမယ်နောက်တော့မဟုတ်လို့ကိုယ့်ရဲ့ပညာကိုအသုံးချပြီးတော့မှဒီပြဿနာမှာဝင်ပြီးတော့မှကူညီပေးမယ်ဒါမျိုးတွေကျွန်တော်တို့ဖြစ်လာတယ်ပေါ့နောက်ဆုံးကိုယ့်ရဲ့နေတတူကလှုပ်ဆောင်တဲ့လှုပ်ဆောင်မှုမှာကိုကအစမေတ္တာတရားရှေ့ထားတယ်ဆိုလို့ရှိရင်သူလှုပ်တဲ့လှုပ်မှာစေတနာပါတယ်ဥပမာဆရာဝင်မဲဆိုပါတော့ဒါဆိုရင်ဆရာဝင်လှုပ်ကြသူပတ်စံနေရနေတာမှန်တယ်ဒါပေမဲ့ဒီပတ်စံရခြင်းဒီသူ့အတွက်ဦးစားပေးနံပါတ်1မဟုတ်တော့ဘဲနဲ့သူ့စီကိုလာတဲ့လူနာတွေဝေဒနာတက်တာဖို့ဒီနံပါတ်1ဖြစ်သွားတယ်အဲ့တော့ပြောတာဆိုတာလေးကအစမေတ္တာအခြေခံတယ်စေတနာအခြေခံတယ်နော်နောက်ပြီးတဲ့အခါကျတော့ထားပါတော့ဟိုဈေးကြီးတဲ့ဈေးတွေကိုကိုယ့်ရဲ့အကျိုးစီးပွားရဖို့အတွက်မလိုအပ်ဘဲပေးနေရမျိုးမလုပ်တော့လုပ်တော့ဘယ်နဲ့ဒီလူနာတွေစင်ပြဖို့တော့ကိုပဲသူလုပ်မယ်တကယ်လို့ငွေကြေးမတက်နိုင်တဲ့လူနာများတွေ့ခဲ့လို့ရှိရင်လည်းသူကူညီနိုင်လို့ရတဲ့ဟာကူညီလိုက်ပဲပေါ့ဒါမျိုးတွေကျွန်တော်တို့ဖြစ်လာတယ်ပေါ့နော်ဆိုတော့အဲ့တော့မေတ္တာတရားနဲ့ထပ်ပြီးတော့ပေါင်းရတယ်ပေါ့နော်အဲ့တော့ငွေကြေးဆိုလည်းဒီလိုပဲငွေရှာတဲ့အခါမှာခုနကကျွန်တော်ရှေ့မှလည်းပြောခဲ့သလိုပဲတမအားစီးပွားနဲ့စီးပွားရှာမေတ္တာတရားလေးကိုအခြေခံပြီးတော့လုပ်မယ်ဆိုလို့ရှိရင်ဟိုရိုးသားသားစီးပွားရှာမယ်ပြီးတော့အခါကျတော့တစ်ဖက်သားကိုစေတနာလေးထားပြီးတော့မှသူကလုပ်ပေးမယ်ဆိုတဲ့အခါသူ့လုပ်ငန်းလည်းပို့ပြီးတော့မှအောင်မြင်အောင်မြင်လာတဲ့အမြသူကဘာဖြစ်လဲဆိုရာသမားပတ်စံနေအကုန်လုံးကိုသူ့ရဲ့ဘန်ထဲမှာပဲတင်ထားမျိုးမဟုတ်ဘဲနဲ့သူတစ်ပါးအတွက်သူကပြန်ပြီးတော့မှကူညီမယ်ဒီလူလောကကြီးအဆင်ပြေဖို့အတွက်သူကဘာလုပ်မလဲဆိုတော့မေတ္တာတရားနဲ့ရှေ့ထားပြီးတော့ကူညီပေးမယ်အဲ့တော့မေတ္တာနဲ့ရှေ့ရကျွန်တော်ပြောခဲ့ပညာပဲဆိုပါတော့ကြိုးစားအားထုတ်မှုပညာနဲ့ဒီနှစ်ခုတည်းအပြန်အလှန်တက်ရောက်မှုရှိတယ်အဲ့တော့ပညာစူးစမ်းတဲ့သူတည်း
မြတ်တရားရှိထားတယ်ဆိုလို့ရှိရင်သူ့ရဲ့ပညာကပို့ပြီးတော့မှခုနကသူတစ်ပါးအတွက်ပို့ပြီးတော့အသုံးတည်အဲ့လိုပဲမြတ်တရားရှိတဲ့လူကပညာပါတယ်ဆိုလို့ရှိရင်သူ့ရဲ့အများအကျိုးပြုတဲ့လုပ်ငန်းတွေကပို့ပြီးတော့မှအဆင်ပြေတယ်ပေါ့ဥပမာထားပါတော့ကျွန်တော်တို့နေရာဒေသတစ်ခုကိုကျွန်တော်အလူတစ်ခုသွားလုပ်ဆိုရင်ထမင်းရေချောင်းစီးအထမင်းကျွေးမယ်ဆိုလို့ရှိရင်အဲ့ဒီနေ့တော့သူတို့ပျော်ကြမှာမှန်တယ်ဟာစားရစားပြီသူတို့မစားရတာကြာနေတဲ့အသားတွေငါးတွေဟင်းတွေစားတော့ပြောရနော်ပြောတာသာတွေ့တွေခေါ်ကြပါကြနောက်ရကြတော့စေကိုလည်းပြန်သွားတော့ဒုံရတော့ရင်မယ်ဒီတိုင်းပဲတည့်ရပဲကိုကထမင်းသွားချိန်လိုက်တော့နော်အဲ့တော့အဲ့ဒီအစာရေရှည်ခံတဲ့အလှတစ်ခုအကူအညီတစ်ခုခုလုပ်မယ်ဆိုတော့အတွေးမျိုးပေါ့ကြတော့ဘသူကစဉ်းစားမိစေတာလဲဆိုတော့ပညာကစဉ်းစားမိစေတာအဲ့တော့ရေရင်တူးတဲ့ရင်တူးပေးမယ်သူတို့ရေမရှိတဲ့နေရာဒေသဆိုလို့ရှိရင်နော်ဒါမှမဟုတ်လေထားပါတော့သူတို့စိုက်ပျိုးရေးလုပ်တယ်ဆိုလို့ရှိရင်ဒီစိုက်ပျိုးတဲ့ဟာတွေအထွက်တိုးဖို့အတွက်မြေစီလောက်ဘယ်လိုလုပ်ရမလဲဆိုတော့နီလန်းကိုတင်တန်းပေးလိုက်မယ်ဒါမျိုးပေါ့နော်ဆိုတော့အဲ့ဒါမျိုးတွေသူကစဉ်းစားမိသွားပြီဆိုလို့ရှိရင်ဘာဖြစ်လာပြီလဲဆိုတော့ပို့ပြီးတော့ဒါမြင့်တာတရားပေါ်တော့ခြေခံတာပဲဒါပေမဲ့သူ့ရဲ့စဉ်းစားမှုကပညာပါတဲ့အတွက်ပို့ပြီးတော့ကျွန်တော်အင်္ဂလိပ်လိုပြောရင် sustainable ဖြစ်တဲ့ရေရှည်အကျိုးရှိတဲ့အကူအညီတွေသူပို့ပြီးတော့မှလှုပ်လာနိုင်မယ်ပေါ့နိုင်မယ်ပေါ့နော်အဲ့တော့ရေတန့်သွားလို့မယ်ဆိုရေတွင်းတူတာပို့ပြီးတော့မှကောင်းတယ်ပေါ့ခုနလိုတရက်တမနဲ့လောက်ထမင်းကျွေးလဲတဲ့ဆာလို့ရှိရင်ရေရှည်တို့အလုပ်စီးပွားရေးအလုပ်လှုပ်ရှားလို့ရမယ် skills တခုခုကိုပညာရှင်တရားရုံးနဲ့ပေါင်းပြီးတော့သွားသင်ပေးလိုက်တာပို့ကောင်းတယ်ပေါ့ဒါမျိုးလေးကျွန်တော်စဉ်းစားပြစ်လာဒါကြောင့်မေတ္တာနဲ့ပညာနဲ့တည်းအပြန်လန်သက်ရောက်မှုရှိတယ်နော်အဲ့တော့မေတ္တာတက်တဲ့လူကမေတ္တာထားလို့ရှိရင်သူ့ရဲ့ပညာကိုပို့ပြီးတော့မှစူးစမ်းလို့စိတ်လည်းဖြစ်တယ်ဖြန့်ဝေလိုစိတ်လေးဖြစ်တယ်ပညာနဲ့အကျိုးပြုလိုစိတ်လေးဖြစ်တယ်လို့မေတ္တာတရားရှိတဲ့လူကပညာပို့ပြီးတော့တက်တယ်ပို့ပြီးတော့စဉ်းစားနိုင်တယ်ဆိုလို့ရှိရင်လည်းသူ့ရဲ့အများအကျိုးပြုတဲ့လုပ်ငန်းတွေကပို့ပြီးတော့မှဟိုအကျိုးပို့ပြီးတော့ရှိလာတယ်ပေါ့နော်ဆိုတော့ဒီနှစ်ခုကအပြန်အလှန်သက်ရောက်မှုရှိတယ်အဲ့တော့မေတ္တာတရားပဲရှိပြီးတော့ကိုယ့်ရဲ့စူးစမ်းအထောက်မှုကအားနည်းတယ်နောက်ခုနကျွန်တော် foundation ပေါ့နော်အခုကျွန်တော်ပြောတဲ့၅ချက်က foundation လို့မြင်လိုက်ပေါ့နော်မြင်လိုက်လို့ရှိရင်အောက်ကမေတ္တာတရားရဲ့အောက်အဆင့်ဖြစ်တဲ့ပညာအပိုင်းမှာအားနည်းနေတယ်ဆိုလို့ရှိရင်သူကဘယ်လောက်ကြီးပဲမေတ္တာကြီးပါစေပေါ့နော်ကုညီနိုင်စွမ်းပါနည်းနည်းလေးအားနည်းတာရှိတာပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကတချို့ပြောရလို့ရှိရင်ဥမာကျွန်တော်တို့ brighter သူရဲ့ကောင်းနေရှိတယ်ဥမာ mechanism ကြီးတာတို့ဘာလို့ကျွန်တော်ထားပါတာနော်ဆိုရင် brighter သူဆွေစိတ်ကူတက်လာဆိုရင် तू ဘယ်စိတ်ကူတက်မလဲ तू မှာဒီစိတ်ကူတယ်ဆိုရင်ပညာမရှိဘာလို့ဆိုတော့ဆရာဝန်မှမဟုတ်တာနော်ဒါပေမဲ့အဲ့တော့အဲ့လိုပြောလိုက်လို့ဟာပညာမတက်ဘူးပညာမရှိဘူးလို့ပြောချင်တာပေါ့ပညာဆိုတဲ့နေရာမှာအမျိုးမျိုးရှိတယ်ဒါပေမဲ့ဥမာ mechanism ကြီးတာဒီဟိုကျမကြီးအရာစိတ်ကူးတဲ့ပညာတော့မတတ်တော့ညာလည်းပဲဘာပညာတတ်လဲမစီမံခန့်ခွဲမှုပညာတတ်တယ်ဆိုလို့ရှိရင်ဒီဆရာဝန်တွေစိတ်ကူးသားနိုင်ဖို့အတွက်သူစီမံခန့်ခွဲတဲ့အစွမ်းကြီးကိုအသုံးချပြီးလုပ်မယ်ဆိုလို့ရှိရင်ဒါသူ့ရဲ့အကျိုးပြုနိုင်စွမ်းကအများကြီးဖြစ်သွားတာပဲပေါ့နော်အပြင်လာလို့ပြောတော့အများကြီးရှိတယ်တိုးတော့ပြန်ပြောရလို့ရှိရင်တော့ပညာဆိုတဲ့အောက်က foundation ကအားနည်းနေတယ်ဆိုလို့ရှိရင်မလောက်ပဲမေတ္တာတရားတွေထားထားကုညီနိုင်စွမ်းကနည်းတယ်ပေါ့နော်အဲ့တော့ကျွန်တော်ငယ်ငယ်ကလေးကြားဘူးကြားလိမ့်မယ်ပုံပြင်ခေါ်မလားအဲ့လိုရှိတယ်လေဥပမာအမေကသူ့ရဲ့နှစ်ဖူးမှာနတ်နားနေတယ်အမှတ်ကိုဖယ်ပေးဖို့ဆိုပြီးတော့သူ့သားသမီးကိုပြောတာအဲ့တော့စေတနာနဲ့ပဲဖယ်ပေးတာပဲမေတ္တာတရားနဲ့ပဲဖယ်ပေးတာဒါပေမဲ့ဘာနဲ့ဖယ်ပေးလိုက်လဲဆိုတော့ထားပါတော့ပစိမ့်နဲ့ပေါက်လိုက်တာတော့တင်းပုံနဲ့ထုလိုက်တာဒီမှတ်ကိုဟိုဖယ်ကျင်လို့လုပ်ပြီးလုပ်လိုက်တာဒါပေမဲ့ပညာမပါတဲ့အတွက်အမှတ်လဲသေးလူလဲထိခိုက်တယ်ရပါတော့ဆိုတော့ဒါမျိုးတွေဖြစ်သွားစီတယ်ပေါ့အဲ့တော့မေတ္တာတရားတော့ရှိတယ်ဒါပေမဲ့ပညာကအခြေခံမကောင်းလို့ရှင်လေဘာဖြစ်လဲဆိုတော့ကိုယ့်ရဲ့ကုညီနိုင်စွမ်းကအားနည်းတယ်ပေါ့နော်အဲ့လိုပဲပညာကတော့အခြေခံကောင်းတယ်ဒါပေမဲ့မေတ္တာတရားမရှိတဲ့ပညာဓာတ်နော်မေတ္တာတရားမရှိတဲ့တထေးဖြစ်နေလို့ရှင်လေဒါဒီလကားပဲလို့ကျွန်တော်ကတော့ထင်တယ်ပေါ့ဘာလို့ဆိုတော့သူ့တကူစားအတွက်တော့ပဲအဆင်ပြေနေတာများလိမ့်မယ်ပေါ့အဲ့တော့ခုဒီတော်လိုင်းရုပ်ဆိုလည်းဒီလိုပဲတကယ်တော့မေတ္တာတရားပေါ့အခြေပြုပြီးတော့တော်လိုင်းရေးလို့လို့လည်းရတယ်နော်တော်လိုင်းလို့လည်းရတယ်ပို့ပြီးလဲထိရောက်တယ်လို့ကျွန်တော်ကတော့မြင်တယ်အခုကျွန်တော်တို့တချို့ကြတော့ဒီလိုကာလမှာဒေါသတွေထွက်ကြစိတ်တွေတူကြနော်ပူလောင်ကြဆဲကြဆိုကြဆိုတော့ဒါတွေဒီကျွန်တော်တို့နားလည်လို့ရတယ် normal response to abnormal situation ပေါ့နော်အင်္ဂလိပ်လိုပြောရရင်တော့ဘာလဲဆိုတော့ပုံမှန်မဟုတ်တဲ့အနေအထားကြီးကျွန်တော်တို့ကြုံနေရတဲ့အခါမှာတွေးရတတ်သော normal response သဘာဝကျတဲ့တုံ့ပြန်မှုတွေပဲနော်ဆိုတော့တာမန်တုံ့ပြန်မှုတွေဆိုတော့ကဒီလူတွေဖြစ်လို့ရှင်သူသူကိုကိုဆဲမိမယ်ဒေါသထွက်မယ်ပူလောင်မယ်ဆိုတာဒါလူတိုင်းကြုံကြတဲ့ကိစ္စပဲဒါပေမဲ့ကျွန်တော်မေတ္တာအဲ့တော့အဲ့လိုအချိန်မှာဆိုငါတို့ကဘယ်လိုလဲမေတ္တာထားမလဲလို့ထင်ရတယ်ဒါပေမဲ့ဟုတ်တယ်မေတ္တာထားလို့ရတယ်ဟိုဘက်ကအချမ်းဖတ်နေတဲ့လူတွေတော့မေတ္တာမထားနဲ့ပေါ့နော်ဆိုတော့ဘာလို့သူတို့မေတ္တာမထားနဲ့ဆိုတော့သူတို့မေတ္တာသွားထားပြီးတော့သူတို့ရှင်သန်အသက်ရှင်နေတာနဲ့အမြရက်တီရှင်သန်နေနိုင်တာနဲ့အမြလူပေါင်းများစွာဒုက္ခရောက်ပါဦးနော်ဆိုတော့အဲ့တော့သူတို့အဆင်ပြေပါစေလို့မေတ္တာသွားပြီးတော့ပို့နေတဲ့ကိစ္စတည်းကျန်တဲ့လူတွေဒုက္ခရောက်ပါစေလို့သွားပြောတာနဲ့အတူတူပဲနော်အဲ့တော့မေတ္တာတရားဘယ်ပေါ်မှာအခြေခံရမလဲဆိုတော့အခုရွာလုံးကျွတ်ပြီးရှုပ်ခံရတဲ့လူတွေပေါ်မှာမေတ္တာထားမယ်မတရားဖန်ဆီးခံရတဲ့လူတွေမှာမေတ္တာထားမယ်အိမ်ချိတ်ပိတ်ခံရတဲ့လူတွေမှာမေတ္တာထားမယ်အသက်တည်ဆုံးသွားလို့ကြံ့ရင်ခဲ့တဲ့မိသားစုတွေပေါ်မှာဟိုမေတ္တာထားမယ်ဥပမာကျွန်တော်တို့အခုနေကြတယ်ဆိုရင်အခုဒီအတန်ဆောင်းဖတ်ဆောင်းပါလေးကိုနားထောင်နေသူရောပြောတဲ့သူရောကျွန်တော်တို့ဒီကာလလေးမှာဒီအချိန်ကာလဒီတနိုင်ခွင့်ကျင်ကြမယ်ဆိုရင်ကျွန်တော်တို့ဘလို့ကုံသွားမှန်းတော့မသိနိုင်ဘူးတော်တော်စစ်ကြောရေးရောက်နေတဲ့သူ
အချင်းထောင်ထဲမှာရောက်နေတဲ့သူကဒီတနာကြီးဒီအင်မတန်ကုန်ခဲ့အဲ့တော့ငါတို့ဘယ်လိုလိုဒီလိုလိုနဲ့ကုန်သွားတဲ့အချင်းတနာကြီးကသူတို့အတွက်ဆိုအင်မတန်ပင်ပန်းနဲ့အင်မတန်ကြာရှည်တဲ့တနာကြီးဖြစ်ပါပါဖြစ်နေပါလားဆိုတော့အတွေးလေးမြင့်တာလေးထားလိုက်ရင်ဘာဖြစ်လာမလဲဒီတော်လိုင်းရင်မှာငါတို့တစ်ခုခုတော့ဝင်လုံးမှကလစ်ကလေးတော့လုံးမှငါတို့ဘာလေးတော့လုံးမှဆိုတော့အတွေးလေးတွေရလာတယ်ပေါ့ဒါမြင့်တာအခြေပြုတော်လိုင်းရေးပဲပေါ့နော်ဆိုတော့ဒါမျိုးကျွန်တော်တို့လို့ရတာတွေအများကြီးပဲရှိတယ်အဲ့တော့အဲ့လိုမြင့်တာတရားမရှိဘူးဆိုရင်ဘာဖြစ်မလဲဆိုတော့ဒီလူတွေကကိုပဲဗဟိုပြုစဉ်းစားနော်အဲ့တော့ခုနလိုမျိုးကိုအထီးကိုင်းမှုတွေအတွက်ကိုပဲစိတ်ဝင်စားနေမယ်ငါတို့ဖယ်သွားမယ်ဘယ်မှာလဲမယ်ပတ်မယ်ဘယ်လိုပြောမယ်ပါမယ်ဘယ်လိုသုံးမယ်ဆွဲမယ်ဒါမျိုးပဲကျွန်တော်စဉ်းစားနေခြင်းလေဒီလူတယောက်ရဲ့ဘဝသည်သူ့အတွက်တော့အဆင်ပြေခြင်းပြည်မယ်ပေါ့ကျွန်တော်ပထမဆုံးမှစပြောခဲ့တယ်လို့ပဲအတိတ်ပဲဖွင့်လာတယ်တယောက်နဲ့တယောက်မတူကြတဲ့အတွက်သူ့အတွက်တော့အဆင်ပြေကောင်းပြည်လိမ့်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့ပေးတဲ့အတိုင်းပဲဆိုလို့ရှိရင်ဒီလိုဘဝမျိုးသည်တံပိုးရှိတဲ့ဘဝသူဖေရကျော်နဲ့တဲ့ဘဝတခုတော့မဟုတ်နေဘူးပေါ့နော်ဒါကြောင့်မေတ္တာတရားသည်အရေးကြီးတယ်လို့ပြောချင်ပါတယ်အဲ့တော့ဟုတ်ပြီလူတစ်ယောက်သည်ကိုချင်းစာတရားရှိတယ်သူကြောင့်သူတစ်ပါးဒုက္ခမရောက်တော့ဘူးကိုတာဝန်ယူလာနိုင်တယ်သူကြောင့်ဘယ်သူမှဝန်မပေါ်တော့ဘူးသူကစူးစမ်းအထောက်အမှုရှိတဲ့ပညာလေးတက်လာတယ်ဒါတတိယအဆင့်ပြီးတော့အပညာကိုအသုံးချပြီးတော့မေတ္တာတရားနဲ့ထပ်ပေါင်းတယ်သူတစ်ပါးကိုသူကူညီတယ်နော်နောက်ဆုံးအဆင့်ဟာတော့ကျွန်တော်ပါလဲဆိုရင်တတိဖြစ်တယ်တံပိုးရှိတဲ့လူတစ်ယောက်ဘဝရဖို့အတွက်ပေါ့နော်ဆိုတော့တတိတော့တတိလို့ပြောလိုက်ကျွန်တော်တို့ကဘာကိုပြင်းမြင်လဲဆိုတဲ့အခါကျတော့တိုက်ရဲခိုက်ရဲเนาะတက်ရဲဖြက်ရဲကျွန်တော်တို့ရန်ဖြစ်ရဲเนาะဒါမျိုးပုံမှာဒီ violence ဖြစ်တဲ့ဟာနဲ့ကျွန်တော်တို့ကချိတ်ဆက်တယ်ပေါ့တတိလို့ပြောလို့ရှိရင်တကယ်တော့မဟုတ်ဘူးကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာ moral courage ပေါ့เนาะစိတ်ဓာတ်ပိုင်းဆိုင်ရာတတိတွေလည်းရှိသေးတယ်ဟိုဘာကိုပြောရလဲဆိုတော့မှန်တာကိုလုပ်ရဲတာမှန်တာကိုပြောရဲတာမှန်တဲ့ဘက်ကယက်တီရဲတာကိုယ့်ရဲ့ယက်တီချက်ခိုင်မာတာဒါတွေကလည်းပါလဲဆိုတော့တတိတွေပဲဖြစ်တယ်စိတ်ပိုင်းဆိုင်ရာခိုင်မာတည်ကြည်မှုလို့လည်းကျွန်တော်နားလည်လို့ရတယ်အဲ့တော့အခုဒီကာလမှာဆိုတာအရှင်းဆုံးပေါ်တယ်ကျွန်တော်တို့ဆရာဝန်တွေထဲမှာဆိုရင်ဒါကျွန်တော်ပုံမှန်လေးလေးပြောပြရင်ကျွန်တော်လေးစားရတဲ့ဆရာတွေရှိတယ်နော်တို့ဒီစိတ်ကောင်းစေတနာလည်းရှိတယ်ခုနမေတ္တာတရားလည်းရှိတယ်တပည့်တွေအပေါ်မှာကောလူနာတွေအပေါ်မှာကောဒီလိုမျိုးဒီဟိုစစ်တပ်နဲ့ပေါင်းပြီးတော့မှအခွင့်အရေးတွေယူဖို့ပူဖို့ဆိုတဲ့ဟာမျိုးတွေလည်းမရှိခဲ့ဘူးရင်ထဲကလည်းမရှိဘူးစစ်ဆိုးရဲ့လက်ထက်တွေကလေးကလည်းမရှိဘူးပညာလည်းရှိတယ်ခုနလိုမေတ္တာလည်းရှိတယ်နော်ဆိုတော့ဘယ်မှာမဆိုလဲအသက်သွားမွေးလို့ရတယ်ဒီမှာတချို့ဝန်တန်းတွေဒီ CDM မလို့ဖိနေစစ်တပ်ဘက်ကနေရက်တီးတယ်ဆိုတဲ့ဟာမှာဘာပါလဲဆိုတော့အချင်းပြတ်ချစားလူစိတ်လည်းပါတယ်သူတို့မှာရေချင်းရယ်လို့မရှိဘူးအထပ်ပါအောက်ပြီးပဲသူတို့လှုပ်တက်တယ်လှုပ်တက်တော့အပေါ်မှာဒီမိုကရေစီဆိုရအထက်မှာသာဆိုရင်ဘလို့မှသူတို့ရှင်းတန်နိုင်မှုဆိုတာမလွယ်ဘူးနော်လာလာစားဆိုတာလည်းတိုင်းပြည်အခြေအနေရလာစားလည်းသိမကောင်းဘူးပေါ့လေအဲ့ဒါလည်းပါတာပေါ့သို့တော့ရေချင်းရယ်မရှိဘူးတချို့အထပ်ပါအောက်ပြီးပဲလှုပ်တက်တယ်လှုပ်တက်တော့စစ်ကောင်စီတက်နေမှာစစ်အစိုးရတက်နေမှာသူတို့အဆင်ပြေပါအဲ့တော့ CDM မလုပ်ဘူးစစ်အစိုးရကိုထောက်ပံ့ကူညီပေးတယ်နော်ဒါပေမဲ့တချို့ကြတော့ခုနကျွန်တော်တို့ပြောတဲ့ဆရာသမားကြီးတွေဆရာဝန်ကြီးတွေကြတော့သူတို့ပညာနဲ့ဘယ်နိုင်ငံသွားလှုပ်ရှားလှုပ်ရှားရတယ်မြစ်တာလည်းရှိတယ်ဒါပေမဲ့တတိပေါ့တတိဆိုတဲ့နေရာမှာကျွန်တော်တို့ကတတိမရှိဘူးလို့ပြောတာတော့မဟုတ်ဘူးသို့တော့အချင်းကြီးအကြောင်းအကျောင်းတွက်ဆစရာတွေရှိတာပေါ့လေဒီကာလမှာတော်လိုင်းကာလမှာဗီဒီယိုအများပါကရက်တည်ပြီးဆိုကိုယ်မှာထိခိုက်နေတာရတာလည်းအများကြီးရှိလာတာအများကြီးရှိလာတော့ဒါတွေကိုမဆွလွတ်ရဲဘူးမဆွလွတ်ချင်ဘူးမိသားစုထိကံမိသားသမီးထိကံဒီလိုမျိုးတတိအားနေသွားတဲ့အခါမှာအခုဘာဖြစ်လဲဆိုတော့ကျွန်တော်တသက်လုံးတိဆောက်လာသမျှနာမည်ကောင်းတွေပျက်စီးတာပေါ့နော်ပျက်စီးပြီးတော့မှဟိုပေါ့နော်ခုနပြောတဲ့ social punishment ဘာညာမဟုတ်တော့မှာတမိုင်းကြောင်မကောင်းတော့ဘူးပေါ့စဉ်းစားကြည့်ပေါ့နော်ဒီလိုကာလကြီးမှာစစ်ကောင်စီဘက်ကနေစစ်ကောင်စီရဲ့ရန်တရားတွေမှာပါဝင်ပြီးတော့မှခွေသားစိတ်တစ်ခုအနေနဲ့လေပတ်ပေးခဲ့တယ်ဆိုတော့တမိုင်းကြောင်တော့ကြံခဲ့ပြီပေါ့နော်ဆိုတော့ဒါကြောင့်တတိတိအရေးကြီးတယ်မှန်တာကိုလှုပ်ရဲတဲ့တတိမှန်တာကိုပြောရဲတဲ့တတိမှန်တဲ့ဘက်ကယက်တီရဲတဲ့တတိယက်တီချက်ခိုင်ပါတယ်ဆိုတော့တတိတိလူတယောက်ရဲ့ဘဝကိုတမိုင်းချောင်းကောင်းတဲ့ဘဝတစ်ခုဖြစ်လာစေတယ်ပေါ့နော်အခုကျွန်တော်တို့ဒီပြည်သူအများဘက်ကယက်တီနေတဲ့သူတွေဆိုထိကန့်ကျန်မှုတွေအများကြီးပဲဒါပေမဲ့ကျွန်တော်ဒီတတိနဲ့ကျွန်တော်ကြော်ဖြတ်ကြတယ်တတိနဲ့ကြော်ဖြတ်တဲ့အတွက်နောက်တစ်ချိန်ဘယ်သူတူတယောက်ကမှသူရဲကောင်းဆိုပြီးတော့လာပြီးတော့ဂုံမပြုတ်ဘူးဆိုရင်တော့မှဒီနေ့ကျွန်တော်တို့လုပ်ခဲ့တဲ့ရွေးချယ်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တသက်စာကိုယူနေရမှာဖြစ်တယ်ပေါ့နော်ဒါကြောင့်တတိတီလေလိုအပ်တယ်အဲ့တော့ဒီတော်လိုင်းကာလမှာမဟုတ်ပါဘူးကျွန်တော်တို့လုပ်ငန်းခွင်ထဲမှာနော်ယာတုရှိတဲ့လူတစ်ယောက်ကနေမှသူ့ရဲ့လက်အောက်ငယ်သားဝန်တန်းကို social harassment လုပ်တယ်လိမ်ပိုင်းဆိုင်ရာအဖြစ်အမျက်ထုတ်တယ်အကြမ်းဖက်ဖို့ကြိုးစားတယ်နော်ဆိုလို့ရှိရင်ဒါကကိုကမြင်ရတဲ့ခါမှာတိုင်တန်းမယ်ဒါမှမဟုတ်လေဒီလူကမပြုတ်ဘူးမပြုတ်ဘူးဆိုတော့အကြောင်းအကြောင်းအမှုစစ်လိုက်လို့ဘာမှမထူးဘူးပေါ့လေမထူးတဲ့ခါမပြုတ်ဘူးဒါပေမဲ့ကိုကဒါဖြစ်ခဲ့ရဆိုတော့တီးတဲ့အတွက်ဒီလိုအဖွဲ့အစည်းမျိုးမှာတော့ကလုံးဝလုံးမလုပ်ဘူးဆိုပြီးတော့ထွက်လာတာတည်တယ်တတိပဲနော်အမျိုးသမီးတယောက်အင်တောင်ရေးအစံပြေလို့ဒါမှမဟုတ်လေအမျိုးသားကဖောက်ပြန်လို့ဖြစ်ဖြစ်သူ့အနေနဲ့ရိုက်နှက်အချမ်းဖတ်လို့ပဲဖြစ်ဖြစ်အင်တောင်ကွဲလိုက်တယ်နော်ကွဲလိုက်တယ်ဆိုလို့ရှိရင် single mother ဖြစ်သွားပြီဒါမှမဟုတ်လေအင်တောင်ကွဲထားတဲ့အမျိုးသမီးဖြစ်သွားတယ်အဲ့မှာပတ်ဝန်းကျင်ကကျွန်တော်မြန်မာလူမျိုးအတိုင်းဝိုင်းဒီအမျိုးသားလွှမ်းမိုးကြီးစိုးတဲ့ patriarchy လူနေမှုစနစ်ရှိတဲ့အတွက်
အိမ်တော်ကွဲသွားတဲ့အမျိုးသမီးဆိုတော့ထင်သေးတယ်ဒါပေမဲ့ဘယ်လိုပဲထင်သေးသေးဒါငါအမမဟုတ်ဘူးအိမ်တော်မရှိတဲ့အမျိုးသမီးကဘာမှဖြစ်ပြသွားတာလည်းမဟုတ်ဘူးငါဘဝငါဆက်ပြီးတော့ရက်တည်နိုင်တယ်လို့စဉ်းစားတာဒီဒါသတိပဲအာထမပြုချက်ခံရတဲ့ main ကလေးခုနလိုပဲကျွန်တော်တို့ patriarchy ကြောင့်အာထမပြုချက်နဲ့ဒူထက်ဆိုင်အာထမပြုချက်ခံရတဲ့ main ကလေးကိုတန်ဖိုးမရှိတော့ဘူးဆိုပြီးတော့ပို့ပြီးတော့စဉ်းစားလေးရှိတဲ့လူမှုအတိုင်းပိုင်းဖြစ်တယ်ဒါပေမဲ့ဒါငါအမမဟုတ်ဘူးအာထမပြုချက်နဲ့ကောင်းအောင်သက်ရှက်ရမှာလိမ်ပိုင်းဆိုင်ရာအကျံဖတ်တဲ့ကောင်းအောင်သက်ရှက်ရမှာငါကဘာမှရှက်စရာမလိုဘူးဆိုပြီးတော့လူလောကထဲမှာဆက်ပြီးတော့ဆက်လက်ရက်တည်နိုင်တာဒီလေဘာလဲဆိုတော့သတိပဲအဲ့တော့ကျွန်တော်တို့အနုပညာရှင်တယောက်နော်သူရဲ့အနုပညာကိုဖန်တီးတယ်ပြိတ္တကြိုက်ကြိုက်မကြိုက်ကြိုက်ပြိတ္တနောက်ကိုမလိုက်ဘူးအဲ series မထုတ်ပေးတဲ့သူမထုတ်ပေးရင်လည်းမထုတ်ပေးနဲ့စောင်းထုတ်ပေးမဲ့ producer မရှိရင်လည်းနေပါစေငါယုံကြည်တော်ပဲရေးမယ်ငါယုံကြည်တော်ပဲစုမယ်ငါယုံကြည်တဲ့အနုပညာကိုပဲဖန်တီးမယ်ဆိုတာဒီလည်းပါလဲဆိုတာတတ်တည်ပဲဒီတတ်တည်ဒီခုနပြောသလိုပဲလူတယောက်ရဲ့ဘဝကိုဘယ်လောက်တန်ဖိုးရှိတယ်တန်ဖိုးမရှိဘူးဆိုတာကိုအဆုံးဖြတ်ပေးသွားမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာဝင်နေနဲ့ချိန်ပြောလို့ရှိရင်ကျွန်တော်တို့ဗုဒ္ဓမြတ်စွာဘုရားနော်ကျွန်တော်တို့ညစွာဖျားကိုကိုွယ်ရဆိုလို့ရှိရင်အာဟိုပေါ့နော်ကိလေသာကင်းစင်နေပေါ့နော်စိတ်ပိုင်းစိတ်အညစ်အကြေးတွေလောဘဒေါသမောဟတဏှာတွေຢာကတွေကင်းစင်နေဒီအတွက်ကြီးညိုစရာကောင်းတယ်နော်သူ့ရဲ့ဒီဉာဏ်ပညာပေါ့နော်ကျွန်တော်တို့ခုစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်လို့ဝိပဿနာနဲ့ပတ်သက်လို့ဆိုတာသူ့ရဲ့ဉာဏ်ပညာကိုကျွန်တော်တို့ကဒါလေစာကြီးညိုပြီးတော့ဒီသူ့ရဲ့ဟောပြောမှုအတိုင်းလိုက်လုပ်တယ်အဲ့တော့ဉာဏ်ပညာကိုကျွန်တော်တို့ကလေစာတယ်ကိုချင်းတရားကိုလေစာတယ်ခုနလိုမျိုးဒီဟိုပေါ့စိတ်ဟိုစကီလီတာကင်းစင်မှုကိုကျွန်တော်တို့ကလေးစားတယ်ပေါ့နော်အဲ့တော့ဒီနည်းနည်းလေး soft ဖြစ်တဲ့ skills တွေပေါ့နော်ခုနကလိုမျိုးဒီဖြူစင်တယ်တို့ဉာဏ်ပညာတို့ဒီလိုမျိုး soft ဖြစ်တဲ့ကျွန်တော်တို့ skills တွေကိုပဲကျွန်တော်တို့ကလေးစားကြတာရှိတယ်ဒါပေမဲ့တကယ်တမ်းတစ်ချက်ကိုကျွန်တော်တိတ်သဘောကျတယ်နောက်ချက်တစ်ချက်ရှိဒါပါလို့ဆိုတော့တက်တည်ဘာတက်တည်လဲဆိုတော့မြတ်စွာဘုရားအလုံးလည်းသိတဲ့အတိုင်းအိန္ဒိယမှာပွင့်တဲ့သူဖြစ်တယ်ပေါ့နော်အိန္ဒိယမှာမွေးဖွားတဲ့သူဖြစ်တယ်ဖြစ်တဲ့အခါမှာအိန္ဒိယမှာအခုခေတ်ကျွန်တော်ရုပ်ရှင်တွေမှာလည်းအခုထိတွေ့ရဆဲပဲ။ဘာလဲဆိုတော့ဟိုဇက်ခွဲကြတဲ့စနစ်လူတန်းစားအဆင့်အတန်းခွဲကြတဲ့စနစ်ရှိဇက်အနေအမြင့်ပေါ့နော်။မူတီရဇက်နေတဲ့သူတွေဆိုလို့ရှိရင်ရွာမှာပြီးမနေတာတို့ရေတွင်းတစ်ခုတည်းကိုပြီးမတုံးတာတို့ဒါမျိုးတွေကျွန်တော်ရှိခဲ့။အဲ့တော့ဒီလိုကာလမှာတော့တိုင်းတာတစ်ခုတည်းရှိတယ်ဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်2600လောက်ကဆိုဘလောက်တောင်စူးစူးရွာရွာရှိနေမလဲဆိုတာပြန်စဉ်းစားကြည့်အဲ့မှာမြတ်စွာဘုရားဘာပြောလဲဆိုတော့လူတယောက်ရဲ့တန်ဖိုးကိုဆုံးဖြတ်တာတဲ့သူဘယ်မိဘအတိုင်းဝဲမှာသွားပြီးတော့မွေးဖွားသလင်းနဲ့မပတ်သက်ဘူးတဲ့သူရဲ့လောက်ရတယ်ပဲပတ်သက်တယ်ဒီလူကအမျိုးဆက်မြင့်နေဆိုပြီးတော့အမျိုးဆက်မြင့်နေမိသားစုမှာတော့သွားမွေးဖွားတယ်ပေါ့နော်ဒါပေမဲ့မဟုတ်တာမှန်တယ်များအကုန်လုံနေတဲ့လူတယောက်ဒီမြတ်စွာဘုရားရဲ့အမြင်မှာတော့ဒါမကောင်းတဲ့လူအမျိုးဆက်နှိမ့်နေလို့ပြောတဲ့မိသားစုမှာတော့သွားမွေးဖွားတယ်ဒါပေမဲ့ဒီလူတယောက်ဒီခုနလိုပညာကျိုးစားမယ်မြတ်စွာတရားထားမယ်သူတစ်ပါးကိုဒုက္ခမရောက်သူနေထိုင်မယ်အကုသိုလ်တရားတွေနဲ့ပြည့်နေနေအောင်နေထိုင်မယ်ဆိုတော့ဒါကောင်းတယ်သူလောက်ရတယ်ပဲဆိုင်နေဆိုတော့အမြင်ဒီအဲ့ဒီခေတ်အဲ့ဒီကာလကဆိုဘလောက်တော်တော်လန်းတဲ့အမြင်လဲဆိုတာစဉ်းစားကြည့်လို့ရတယ်အဲ့တော့တော်လန်ပြီဆိုခရက်ဘာတွေလာတော့မလဲဆိုတော့အခုလိုမျိုးဒီစစ်ကောင်စီကနေဖိနှိပ်နှိပ်စက်တာမျိုးတော့မဟုတ်ဘူးပေါ့။ဘာလို့ဆိုတာဒါလူမှုအတိုင်းဝိုင်းနဲ့ပတ်သက်တဲ့အမြင်မျိုးဖြစ်တာ။ဒါပေမဲ့ဘာလာမလဲဆိုတော့လူမှုအတိုင်းဝိုင်းရဲ့ဟိုဟာတွေလာမှာပေါ့။နော်ကန့်ကွက်မှုတွေလာမယ်တိုက်ခိုက်မှုတွေလာမယ်ဝေဖန်မှုတွေလာမယ်နောက်ဆုံးကျွန်တော်ရုပ်ရှင်အခုဒီအိန္ဒိယရုပ်ရှင်ကားတချို့မှာဆိုအဲ့လိုမျိုးအတွေးခေါ်တော်လန်တဲ့သူတွေဆိုလို့ရှင်ဟိုတက်ပါတက်ပြစ်တာမျိုးတွေဒီပါလောက်တယ်လीဆိုတော့မြတ်စွာဘုရားခက်ခါလေဒါတွေကျွန်တော်ကြုံရမှာပဲပေါ့နော်။ဘလိုပဲကြုံကြုံမှန်တဲ့ဘက်ကရက်တည်တယ်မှန်တာကိုပြောတယ်ဟိုဟိုငါဖះသာသနာကိုလူတွေဥမာဆွန်းမြတ်စွာဘုရားတို့ပြောဆိုတာဒါလည်းဟိုတန်ခါတွေဆိုတာဆွန်းလူပေါ်မူတည်တာပဲလीနော်အဲ့တော့ငါဖះသာသနာကိုလူတွေဟိုမကြည်ညိုကြတော့မှဆိုလို့ငါတို့ကြားနေတဲ့အနေနဲ့နော်အဲ့တော့ဟိုဘာလူတန်းစားဘယ်လိုပဲဟိုဘယ်လိုပြောမလဲညာသူတို့ရက်တည်နေတဲ့ဘက်ကနော်ခုနဇက်အနေနဲ့ခွဲကြတဲ့စနစ်ကြီးအောက်ထဲမှာငါဘာမျိုးပြီးတော့လိုက်ပြီးတော့တရားဟောမယ်ဆိုတာမျိုးမဟုတ်ဘူးလေကိုယ့်ရဲ့ရက်တည်ချက်နဲ့မှန်မှန်ကန်ကန်ရက်တည်ပြီးတော့ကိုမြင်တဲ့အမြင်ကိုရဲရဲဝံ့ဝံ့ပြောခဲ့တယ်မြတ်စွာဘုရားဒါလည်းတိတ်ကြည်ညိုစေသကောင်းတဲ့ကိစ္စရဖြစ်တယ်ပေါ့အဲ့မြတ်စွာဘုရားကြည်ညိုတယ်ဆိုလို့ချင်ကျွန်တော်ဘာလို့ရမလဲဆိုတော့တတ်နိုင်သလောက်ကျွန်တော်ဗုဒ္ဓဂုံတော်ပွားတယ်ဆိုတာဒါပဲလေနော်မြတ်စွာဘုရားရဲ့ဂုံတော်ကိုလိုဆဲဂုံတော်၉ပါးရှိတယ်အဲဂုံတော်၉ပါးထဲမှာကျွန်တော်ခုနပြောတဲ့တတ္တိကတော့ကျွန်တော်လည်းမတွေ့မိဘူးပေါ့နော်သို့တော့ဒီချက်တွေလည်းဒါအတုယူစရာကောင်းတဲ့ကိစ္စရပဲအဲ့တော့ငါတို့ကမြတ်စွာဘုရားကိုကိုယ်ယုံကြည်ကြတယ်မြတ်စွာဘုရားအားချကြည်ညိုကြတယ်ဆိုတဲ့အခါမှာသူ့ရဲ့ဂုံတော်ပွားနေတဲ့တပြိုင်တည်းမှာကျွန်တော်မလုပ်ကြမလဲဆိုတော့ဒီတတ္တိကိုလည်းမွေးမြူကြစေခြင်းနဲ့ပေါ့နော်အဲ့တတ္တိဆိုတာတော်လိုင်းမှာပါမရင်မဟုတ်ဘူးတော်လိုင်းရင်းနဲ့ဆိုင်တာရည်လည်းမဟုတ်ပါဘူးနော်ဒေါ်လာရင်းနဲ့ပတ်သက်တဲ့ကိစ္စမှာဒေါ်လာရင်းမှာပါဝင်ခြင်းတည်းလည်းတတိဖြစ်တယ်လို့တခြားတခြားသောကိစ္စတွေမှာလည်းကိုယ့်ရဲ့တတိတွေပြလို့ရတယ်အဲ့တော့ရိုက်တာနှက်တာခုတ်တာထစ်တာနော်ဒါချင်းရှင်ခုတ်တာဒါမှတတိပြောတာမဟုတ်ဘူးနော်ဥပမာအပြင်ကိုကထိခက်တံရရသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့နားလို့ဆိုပြီးអော်တယ်ဆိုရင်ဟဲ့နင်တတိမရှိဘူးအဲဒိုင်လိုတတိမျိုးကိုပြောတာမဟုတ်ဘဲနဲ့မှန်တဲ့ဘက်ကယက်တီရတာမှန်တာကိုလုတ်ရတာနော်ကိုရဲ့ယက်တီချက်တံခံခံမှမနေနိုင်တာဒီလေတတိဖြစ်တယ်ဆိုတာလေးကိုသိစေချင်တယ်ပေါ့နော်ဒါကြောင့်
ကျွန်တော်အခုပြောခဲ့တဲ့ဟာလေးတွေပြန်ပြီးတော့မှချုပ်သွားလို့ရှိရင်တော့အမှန်ပါတယ်လူတစ်ယောက်ရဲ့တယောက်နဲ့တယောက်ရဲ့အတိတ်ဘဝဖွင့်ဆိုချက်ချင်းမတူညီနိုင်တဲ့အတွက်ကျွန်တော်အခုပြောတဲ့အချက်၅ချက်ကလူတိုင်းလိုက်လို့ချင်မှလည်းလိုက်လို့မယ်လူတိုင်းအတွက်လိုချင်မှလည်းလိုရမယ်အဲ့တော့တချို့ဆိုရင်ခုနကပြောတဲ့အဆင့်၃ပါးနဲ့ရက်ချင်ရက်သွားလိမ့်မယ်၃နေမဟုတ်ဘူးပေါ့နော်သူရဲ့ဘဝတန်ဖိုးထားမှုတည်သူရဲ့ဘဝအတိတ်ပဲတည်လူဖြစ်တုန်းခဏตายရပြောရွှင်တောက်စားပြောမြူးပြီးတော့หนีทัวร์ผู้ซีเซ็งองค์ษาริขันษาทัวร์ผู้สุดแห่หาမျိုးเนี่ยสิ้นซาเองตูก็โกเจนสาเตียชื่อจิมมาแล้วชื่อเลยมั้ยบดุเตเต็งกระเดมาเองบีอะกูเราเรียนด้วยเนี่ยได้สิทธิ์ตะอไตวายเนี่ยเนาะครอนิอไตวายสุดที่อยู่ซะชื่อได้ป่ะเนาะตูบดุโกจองบดุริบโลเวทุกข์ยกไปสิงารุบ้าทัวร์ยาวผู้อสินดีเลยบีอะงารุดูไบทัวร์ยาวผู้เนาะงารุเบยูทัวร์บลูเลปัดผู้งารุบลูต้งซวยยาวผู้งารุบลูชันตาผู้สุดแห่หาမျိုးเว้ยสิ้นซาနေတဲ့သူတွေလည်းရှိတယ်တို့ก็တော့တို့ဘွားတို့ဘွားတို့အစင်ပြင်းနေတယ်ဆိုတော့ရလေကျွန်တော်တိုင်းတာတဲ့ပေးတဲ့အတွက်ကတော့တို့ဒီဒါလူဖေးရချို့မနက်တဲ့ဘွားရရနေတယ်အတိတ်ပဲမရှိတဲ့ဘွားရရနေတယ်ပေါ့နော်အဲ့တော့တယောက်နဲ့တယောက်တော့မတူတာမှန်ပါတယ်တော်တော်ဒါကြောင့်ကျွန်တော်ရဲ့ဒီနေ့ဒီ file လေးကကျွန်တော်အမြင်ပြောရလို့လဲမှတ်ယူလို့ရတယ်ပေါ့နော်ဒါကြောင့်ကျွန်တော်နဲ့အမြင်တူတဲ့သူတွေဒီကျွန်တော်လိုမျိုးခံယူချက်ရှိတဲ့သူတွေအနေနဲ့ဆိုလို့ရှိရင်တော့တန်ဖိုးရှိရဲ့လူဘွားရဖို့အတိတ်ပဲရှိတဲ့လူဘွားရဖို့ဆိုလို့ရှိရင်အဓိကအဖြစ်အချက်၅ချက်နဲ့ကျွန်တော်တိစောက်ဖို့ရလိုအပ်ပါတယ်ပထမကနဦးအချက်ကတော့ကိုချင်းစာတရားဖြစ်တယ်ကိုကြောင့်သူတပါမထိခိုက်ရစေဘူးဆိုတော့စိတ်စေတနာလေးဒီတာကနဦးလိုအပ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ငါးပါးသီလစောင့်ထိုင်တာလည်းလုပ်ပါဗုဒ္ဓဘာသာဝင်နေအနေနဲ့ဆိုလို့ရှိရင်ပေါ့နော်တော်တော်ငါးပါးသီလဆိုတဲ့ဟာကိုငါတို့ကုသိုလ်ရဖို့ဆိုတဲ့ဟာမျိုးနဲ့မဟုတ်ပဲကိုချင်းစာတရားဆိုတော့အမြင်လေးနဲ့ထားပြီးတော့သွားမယ်ဆိုလို့ရှိရင်တချို့ဘယ်လိုကိစ္စတွေဆိုတော့လုပ်တယ်နဲ့မလုပ်တယ်ဘူးဆိုတာကိုယ်ကိုယ်ပြပြနဲ့သိသွားမယ်လို့ထင်တယ်ပေါ့နော်အဲ့တော့ကိုချင်းစာတရားဆိုတဲ့နေရာမှာလည်းတစ်ခါတလေကျတော့ကျွန်တော်တို့ဘလို့မှအထက်မစင်စားပေးနိုင်တဲ့ဘဝတွေလည်းရှိတယ်ပေါ့နော်ကိုနေကြီးပဲအရာရာလိုက်နှိုင်းနေလို့မရနိုင်ဘူးပေါ့နော်အဲ့တော့မှကျွန်တော်နမူနာလေးတစ်ခုပြောပြမယ်ဆိုလို့ရှိရင်ဒီဒါပါတော့ LGBT ပဲဆိုပါတော့ဒီ PTB ခင်မှာဒါကျွန်တော်တို့တော်တော်များများပြောလာကြလို့အဲ့တော့ LGBT ဆိုရင်မျိုးသားချင်းချင်းချစ်ကြိုက်တယ်မျိုးသမီးချင်းချင်းချစ်ကြိုက်တယ်ဆိုတဲ့နေရာမှာရှိတဲ့အခါကျတော့တချို့မျိုးသားတွေကမျိုးသားဖြစ်တော့မွေးဖွားလာတယ်တချို့လူတွေပေါ့နော်မျိုးသားဖြစ်မွေးဖွားလာတယ်တော်တော်သူတို့ကသူတို့အမျိုးသမီးလို့ခံယူတယ်မျိုးသမီးလို့ဝတ်စားဆင်တယ်မျိုးသမီးလို့ပြုစုပြောဆိုနေထိုင်တယ်အဲ့တော့သူတို့တွေကိုသွားပြီးတော့မျိုးသားလို့ခေါ်ဖို့တုံ့နှုံးတာဒီသူတို့တော့အင်မတန်ခံရခက်စေတယ်တချို့ကျတော့ gender neutral လို့ခေါ်တယ်ပါလဲဆိုတော့မျိုးသားလည်းမဟုတ်ဘူးမျိုးသမီးလည်းမဟုတ်ဘူးသူတို့ကသူတို့မျိုးသားလိုလည်းမခံယူဘူးမျိုးသမီးလိုလည်းမခံယူဘူး neutral ပေါ့နော်ဆိုတော့အဲ့လိုမျိုးခံယူတဲ့သူတွေရှိအဲ့တော့သူတို့တွေကိုမတက်ပြီးသွားခေါ်တာကိုတက်ပြီးသွားခေါ်တာမျိုးလုပ်မယ်အစားနာမည်ကိုဒဲခေါ်တာမျိုး LS ပဲ LS Cherry ပြင် Cherry နော်ဆိုတော့ဒီလိုမျိုးဒဲခေါ်တာကသူတို့တက်ပို့ပြီးအဆင်ပြေတယ်ပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော်တို့ကကျွန်တော်ကိုကိုဖြိုးတီဟာလို့လမ်းခေါ်လို့ဘာမှမဖြစ်ဘူးလေနော် but ဒါတော့မဟုတ်လေတချို့ကနောက်ပြီးတော့မှကျွန်တော်မာကြီးဖြိုးတို့ဘာလို့လန့်ခေါ်ရဲဆိုလဲကျွန်တော်အေးစေးစေးဘာလို့နောက်နေမသိတာဒါပေမဲ့ကျွန်တော်ကိုအဲ့လိုတွေနောက်လို့ဘာမှမဖြစ်တော့ညာလဲပဲအဲ့လိုတွေခေါ်လို့ဘာမှမဖြစ်တော့ညာလဲပဲသူတပားကိုကျွန်တော်အဲ့လိုတော့ပြီးတော့ like ခေါ်နေလို့မရဘာလို့ဆိုကိုတက်ဘာမှမဖြစ်ဘူးဆိုတိုင်းသူများအတွက်ကြအဆင်ပြေချင်မှပြေတာဒါကြောင့်ကိုချင်းစာတရားဒီဘာလေးတော့လိုအပ်တယ်လဲဆိုတော့အခါခက်သိန်းကိုနဲ့ပဲ like နှိုင်းနေလို့တော့မရဘူးတခြားလူတွေဘဝကိုတတ်နိုင်သလောက်စာနာနားလည်နိုင်ဖို့တော့လိုအပ်တယ်တတ်နိုင်သလောက်တခြားသူတွေဘဝကိုသိအောင်စ조사အောက်ထုတ်ဖို့တော့လိုအပ်တယ်ဒီအတွက်ဘာလိုအပ်တယ်လဲဆိုတော့ယသစာပြဖတ်တာဝတ္ထုတွေဖတ်တာเนาะနောက်မှမဟုတ်လဲကျွန်တော်ရုပ်ရှင်တွေကြည့်တာရုပ်ရှင်ဆိုတာဟိုလို့ပေါ့เนาะဒီဟာတာကားအပြော်အပြက်တွေပဲလဲမဟုတ်ဘူးပေါ့เนาะဆိုတော့ဟာတာကားဆိုတာအဓိကပဲအပြင်ပြောရင်တော့ပမာကားတွေပေါ့เนาะဆိုတော့ဘာမှအစီနဲ့မပါတဲ့ကားတွေမျိုးပြောတာမဟုတ်ဘူးဘဝတွေအကြောင်းကိုပြောထားတဲ့ဟာလေးတွေပေါ့เนาะဆိုတော့အဲ့လိုဟာအဲ့လိုစကားလေးတွေဖော်ညွှန်းထားတဲ့စကားတွေကြည့်မယ်ဆိုလို့ရှင်ကိုမသိတဲ့ကိုနားမလည်နိုင်တဲ့ဘဝတွေအကြောင်းကိုသိလာတယ်နားလည်လာတယ်အဲ့ခါမှာပို့ပြီးတော့မှကျွန်တော်တို့ကိုချင်းစာနိုင်တာတယ်ပေါ့เนาะဆိုတော့ဒီကနအူအခြေခံအုတ်မြစ်ဖြစ်တဲ့ကိုချင်းစာတရားကိုတိဆောက်ပါပြီးတော့လည်းရှင်ကိုကိုကိုတာဝန်ယူပါပေါ့နော်အဲ့တော့ကျွန်တော်အသက်ကြီးလာနေမြန်ကိုကိုတပြေးနေတာဝန်ယူနိုင်လာသလိုပဲကိုရဲ့ဇာဝင်တွေကိုရဲ့နေထိုင်မှုနော်ကိုတယောက်ဒီအိမ်မှာနေတဲ့အတွက်ကိုတယောက်ဒီလူလောကကြီးထဲမှာရပ်တည်နေတဲ့အတွက်ဘယ်သူမှအဝန်မပူစေရဘူးဆိုတဲ့ဟာမျိုးလေးနဲ့သွားလို့ရတယ်ပေါ့နော်အဲ့တော့သဘာဝပတ်ဝန်းကျင်ဆိုကြပါစို့သဘာဝပတ်ဝန်းကျင်ထိမ့်သိမ်းတဲ့ plastic သုံးဆွဲချတယ်ပေါ့နော်ဆိုရင်အဲ့တော့သဘာဝပတ်ဝန်းကျင်ထိမ့်သိမ်းမှုတည်တီလာထဲမှာပါလာဆိုမပါနော်တီလာထဲမှာ plastic မသုံးရဘူး plastic မပြည့်ရဘူးလို့မပေါ့ဒါပေမဲ့ခုနကပြောဝင်မပူစေရဘူးဆိုတဲ့ဟာလေးနဲ့စဉ်းစားကြည့်လို့ရှင်ကိုတယောက်ရှင်းတဲ့နဲ့ပြီးတော့ plastic တွေသုံးတယ်လှိမ့်ပဲသုံးတဲ့အတွက်ကပိုင်းကြီးမှာဝင်ပူနေတယ်နော်အဲ့လိုလေကြည့်လိုက်လို့ရှင်တဘာပတ်ဝန်းကျင်ထိမ့်သိမ်းဖို့အတွက်ပါကိုအနေနဲ့အတွေးတွေရလာမယ်ပေါ့အဲ့တော့ပတ်ဝန်း plastic ကိုလုံးဝရှောင်ဖို့ဆိုတာတော့မဖြစ်နိုင်ကျွန်တော်တို့သူသဖြင့်ဗမာပြည်မှာနေတဲ့သူတွေဆိုပိုဆိုးတယ်ပေါ့နော်သို့တော့တက်နိုင်တဲ့လောက်က short ချမယ်တက်နိုင်တဲ့လောက်သုံးလို့ရတဲ့ဟာကိုပြန်ပြီးတော့သုံးမယ်ပေါ့နော်အဲဆိုတာမျိုးလေးကျွန်တော်တို့စဉ်းစားလိုက်မယ်ဆိုလို့ရှိရင်ဒါအများကြီးအဆင်ပြေသွားတယ်အဲ့တော့ကိုကြောင့်ဒုက္ခမရောက်စေဖို့ကိုကျင်းစာတရားအခြေခံပါပြီးတော့ကိုတာဝန်ယူနိုင်အောင်ကြိုးစားပါနံပါတ်3ကိုတိဆောက်ပါပညာရှာပါစီးပွားရှာပါပေါ့နော်ဒါကိုတိဆောက်ပါပြီးတော့နံပါတ်4ကိုတိဆောက်ထားပြီးလို့ရလာတဲ့အရာတွေမေတ္တာတရား
เนี่ยทับพี่รออุบป่ะป่ะนะเมตตาเตียเนี่ยทับพี่รอโป้ไล่ป่ะอ่อว่านี่อ่อทับพี่รอโป้ไล่เลยရှင်บ่ผิดตัวมาเลยสรอกกูยะท่าได้ปัญญาได้กูยะท่าได้ศีลศีลองค์สาริโอเมตตาอฉิปิ้วพี่รอตุตบะตัวอซ้องฉาลาไหนลาเลยมั้ยนาวซ้องตะเฉ็ดဒီအောက်ကလေးချက်ကတူတူကိုကိုလုံနိုင်ပါသေးတယ်။နောက်ဆုံးတစ်ချက်ကျွန်တော်အထူးသဖြင့်ဒီလိုမျိုးတော်လိုင်းကာလာဆိုလို့ရှိရင်ကျွန်တော်တို့ရဘွားတွေစစ်ထုတ်ပလိုက်တာလို့ပြောလို့ရတယ်ပေါ့နော်။အဲ့တော့ခုနကျွန်တော်ပြောထားတဲ့ကျွန်တော်တို့ဆရာသမားဆရာဝန်ကြီးတွေဆိုလို့ရှိရင်တသက်လုံးဂုံတိတ်ကရှိတဲ့ဘွားတစ်ခုရလာယူလာခဲ့ကြတာပဲပေါ့နော်။သို့တော့ဒီလိုကာလာမှာတတိပိုင်းမှာအားနေထားတဲ့အတွက်ကျွန်တော်ဘာဖြစ်သွားလဲဆိုတော့ခုနပြောသလိုပဲ social punishment လို့ကျွန်တော်တို့ဆိုလဲကိုဆရာသမားတွေဖြစ်တဲ့အတွက်ဆဲတာဆိုတာကျွန်တော်တို့မလုပ်ပါဘူးနော်။သို့တော့လည်းပဲကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့တို့ရဲ့သမိုင်းမှာငါတို့ဒီလိုကာလလူပေါင်းများစွာအနိုင်ကျင့်အကြမ်းဖက်နေသောစစ်အာဏာရှင်ရဲ့ရန်တရားတွေမှာဝင်လဲပတ်ခဲ့ရဆိုတဲ့တမိုင်းကြောင့်ကတော့ကြံခဲ့မှာဖြစ်တယ်ပေါ့နော်။ဒါကြောင့်ဒီတတိဒီကတော့အဆင့်အမြင့်ဆုံးအချက်လို့ကျွန်တော်ကတော့နားလဲတယ်ပေါ့နော်။အဲ့တော့တူတူကိုကိုကျွန်တော်တို့နိုင်ငံခြားတွေမှာဒီလိုအရေးကာလမျိုးအရေးတော်ပုံကာလမျိုးမဖြစ်ဘူးဆိုလို့ရှိရင်တူတူကိုခုနလေးချက်နဲ့ပဲသွားနေကြတာပဲ။ဒါပေမဲ့တကယ်ခုနမျိုးလုပ်ငန်းခွင်ထဲမှာပြဿနာတစ်ခုပေါ်လာပြီးနော်။တကယ်ဟိုမှာအင်အားကြီးတဲ့လူတွေနဲ့ fight ရတော့မယ်။အင်အားကြီးတဲ့ဆိုတဲ့နေရာမှာဟိုစီစဉ်အားဖြင့်ဟိုချမ်းသာတာဒါမှမဟုတ်လေယာဒူးအာနာကြီးတာဒါမှမဟုတ်လေခုနလူအင်အားပေါ့ခုနကျွန်တော်မျက်စွာဖျားနေတယ်မူနာပေးခဲ့တယ်လို့ပဲလူအင်အားကြီးကဒါကြီးဒါကမှန်တယ်လို့ပြောနေတဲ့အချိန်ကြီးမှာကိုကမဟုတ်ဘူးဆိုပြီးတော့ကိုရဲ့ယက်တီချက်ကိုပြောတယ်ဆိုတဲ့ဟာမျိုးတွေပေါ့နော်ဆိုတော့ဒီလိုမျိုးခွန်အားကြီးတဲ့သူတွေနဲ့ထိတ်တက်ရင်ဆိုင်ရပြီဆိုတဲ့အခါမျိုးကြတော့မှသာဒီတက်တီကရှိတယ်မရှိဘူးပေါ်ထွက်လာတာဖြစ်တယ်ပေါ့နော်ဒါကြောင့်ဒီတက်တီတည်လေကျွန်တော်တန်ဖိုးရှိတဲ့ဘွားတစ်ခုရဖို့လူဖျားကျွန်တော်စိတ်ပေါ်မှာရည်ကြီးတဲ့စိတ်ပိုင်းတစ်ခုလေးနဲ့ပါဝင်ပါတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ဒီနေ့အတန်ထွက်ဆောင်ပါကလေးကဒီတော်လိုင်းရဲ့ကာလမှာအပြည်သူဘက်ကနေရက်တည်ပြီးတော့မှစိတ်ပိုင်းဆိုင်ရာပြန်ပန်းနေကြတဲ့သူတွေလည်းစိတ်ခွန်အားတစုံတရာရသွားမယ်လို့ထင်တယ်။အဲ့လိုပဲကျွန်တော်လူငယ်တွေအနေနဲ့ဆိုလို့ရှိရင်လည်းကိုယ့်ရဲ့ဘဝတစ်ခုကိုတန်ဖိုးရှိတဲ့ဘဝတစ်ခုတည်ဆောက်ဖို့ဆိုတဲ့နေရာမှာဘယ်လိုမျိုးငါတို့အဆင်ဆက်တည်ဆောက်သွားရမလဲဆိုတဲ့ဟာလေးနားလည်သွားမယ်လို့ထင်တယ်။အဲ့လိုပဲကျွန်တော်ဗုဒ္ဓဘာသာဝင်များအနေနဲ့ဆိုလို့ရှိရင်လည်းကိုယ့်ရဲ့ဗုဒ္ဓဘာသာတဲ့မှာအစုံအမဖြစ်တဲ့ငါးပါးသီလရဲ့အဓိပ္ပာယ်အနှစ်သာရကိုပို့ပြီးတော့မှနားလည်သဘောပေါက်သွားမယ်လို့ထင်တယ်။မြတ်စွာဘုရားရဲ့ဂုဏ်တော်တစ်ခုလို့လည်းပြောလို့ရတဲ့တတိရှိခြင်းမှန်တာကိုလုပ်ရဲခြင်းမှန်တာကိုပြောရဲခြင်းမှန်တဲ့ဘက်ကယက်တီရဲခြင်းเนาะလူမှုအတိုင်းအဝိုင်းတစ်ခုလုံးနဲ့ဆန့်ကျင်ပြီးတော့မှမှန်တာကိုလုပ်ရဲခြင်းဆိုတော့တတိတွေကိုလည်းမွေးမြူလာနိုင်ကြမယ်လို့ကျွန်တော်အနေနဲ့ပြောလင်းပါတယ်ခင်ဗျကျေးဇူးအထူးပဲတင်ပါတယ်